လုံးလုံးချင်းนุပြေ nga လလုံးလုံးဒီဆိုတဲ့ကြိယာပုံရဲ့အသေးပေကပါလေ lift free ရဲ့ breed မှာတော့ဒီလိုအနှံ့ဖွင့်လာတယ်။အိစာတစ်ခုပြီးစီအောင်မြင်အတွက်ဒုက္ခခံရသည်တဲ့ကျွန်တော်တို့ဖို့တော့အဲ့ဒီအနှံ့ဖွင့်ချက်ဟာတိတ်မပြေဆုံးဘူးလို့ထင်တယ်။ကောင်းပြီဒီလိုဆိုရင်တချို့အလုတ်တွေဟာဒုက္ခမရှိတော့ဘူးလားပြောစရာမကောင်းဘူးလားဒီတော့အပြီးတန်ကိုခဏပိတ်ထားပြီးတစားဥပမာတွေကျွန်တော်တို့ကြည့်ကြမယ်ဖံမုန်တမတျောက်အလုတ်တွေသူဘာလုပ်တယ်လဲ သူ့ကိုပုံထရန်မဲတဲ့ဖန်တုံးကြီးတစ်ခုပေးလိုက်တယ်။အဲ့ဒီဖန်တုံးကြီးကိုအတုံးချရတဲ့ပစ္စည်းတစ်ခုဖျော်သူပုံသွင်းယူတယ်။တထုတူဖို့ရဲ့အလုံတမတက်ဟာမဟုတ်သလဲ။ညီကြီးကနေပြီးကြောင်မီးသွေးတို့တန်တို့ကိုတူဖို့ပြီးဆက်ရုံကိုပို့လိုက်တယ်။ဆက်ရုံကအဲ့ဒီပစ္စည်းတွေကို၃ပြီးစွိုင်းအပူနဲ့ပစ္စည်းကရိယာတွေအဖြစ်ပြောင်းလဲလိုက်တယ်။နေတမဟာမဟုတ်သလဲ။ညီကြီးတွေကိုထွန်ရက်တယ်ပြင်ဆင်တယ်။မျိုးစေ့များနဲ့စိုက်ပြိုးတယ်။ဝိတုရေးဆရာဟာမဟုတ်သလဲ။ လူတွေကိုတွေးမြယကရလာတဲ့အချက်တွေကိုဇလန်းတစ်ခုဖြစ်ဖန်တီးတယ်။သူဟာဖန်ထုတ်သူတဦးလိုပဲပုံတရံမဲ့တဲ့အချောက်လိုက်တွေကနေပြီးအမှုပညာတရက်ကိုဖန်တီးထုတ်လုပ်တယ်။ကြောင်းသားဟာဘာလုပ်သလဲမိမိရှိကတွမ်းနှစ်သူများရရှိခဲ့တဲ့ဒီပညာကိုပိုင်းဆိုင်အောင်ဂျိုးစားတယ်။သူစိတ်ကိုစီစဉ်တကြားဖြစ်အောင်လုပ်တယ်။သူဟာသူ့ကိုယ်သူပြုလုပ်တယ်။ဒီတော့အလုံးလုံးတဲ့ဆိုရာအရာဝတ္ထုတွေဒိုမဟုတ်တတ္တဝါတွေကိုမိမိတို့အောက် ပူပြီးအတုံးကြအောင်ပူပြီးအမြင်လောက်အောင်ပြောင်းလဲပစ်တာလို့အဓိပ္ပာယ်ရတယ်။အဲဒီလိုအသွင်ပြောင်းလဲမှုကိုစူးမိုးနေတဲ့ဥပဒေသားများကိုလ ీల ခြင်း၊ချမှတ်ခြင်း၊ဖြွဲစည်းခြင်း၊တင်းထကြင့်တောင်းခြင်းလို့လည်းအဓိပ္ပာယ်ရတယ်။လူရဲ့အလောက်ဟာမြားလဲမြားတယ်၊ထွေပြားလဲထွေပြားတယ်။ဒါပေမဲ့အလုံသမားအလုံနဲ့သက်ဆိုင်တဲ့လိုင်းနာအပ်တဲ့စာုပ်အချို့ရောရှိတယ်။လူတယောက်ဟာမြားပြားလာတဲ့အလုံကင်တွေကြားတဲ့ကဖြစ်နိုင်တဲ့အလုံတစ်ခုကိုရွေးရမှာပဲ။ လူရဲ့စွာနဲ့အတိညာဟာအကန့်အသတ်ရှိတယ်။အရာအလုံးကိုလုတ်ချနေတဲ့လူတယောက်ဟာဘောက်ကိုမှလုတ်ဖြစ်မှာမဟုတ်ဘူး။အကြီးကြီးရဲ့လို့ဘာမှဆော့ဆော့ကန်ကန်မရှိတဲ့သူတွေပြောလို့ရှိသလိုပေါ့။ကျောက်တာဂီတာပညာရှင်ကြီးကြောက်လို့ရင်ကျောက်လည်းဖြစ်နိုင်ပါတယ်ဆိုရာတော့စီးပွားရေးလုပ်ငန်းဆိုတာလွယ်လွယ်လေးပါဆိုရာတော့ကျွန်တော်သာနိုင်ငံကြီးလုပ်လိုက်ရင်တိတ်အောင်မြင်နိုင်တာပေါ့ဆိုရာတော့မကြခန့်ကြာဘူးကြာမှာပဲ။ဒီလိုပြောတဲ့လူဟာဂီတာဆရာလေးပေါပေါများများဖြစ်တာမဟုတ်ဘူး။စီးပွားရေးလုပ်ရင်လည်းရှုံးမှာပဲ။ နိုင်ငံကြီးတမလို့လုံရင်လည်းဖြစ်မှာမဟုတ်ဘူးစစ်တိုက်တဲ့အတက်ပညာဆိုတာမိမိကိုမိမိအချက်တစ်ချက်မှာအင်အားအကြီးဆုံးဖြစ်အောင်လုပ်တဲ့အတတ်ပညာလို့နပိုလီယံကပြော ሁ တယ်ဘဝမှာလည်းဒီအတိုင်းပဲကျွန်တော်တို့ဘဝမှာတိုက်ခတ်ရမယ့်နေရာတခုအချက်တစ်ခုကိုရွေးပြီးအဲ့ဒီမှာကိုရှီတည်းမြအင်အားတွေကိုစုစည်းရမယ်အလုတ်ကင်ကကိုယ်ကိုရွေးချယ်တာမဖြစ်စေဘဲကိုယ်ကအလုတ်ကင်ကိုရွေးတာဖြစ်ရမယ်ငါဟာဘယ်လိုအလို့မျိုးနဲ့တင့်တော်သလဲငါရဲ့ပင်ကိုအရေးချင်းတွေကဘာတွေလဲ ဒီမိကုန်းတွေကိုကို့ဗသားပြန်မိရမယ်မဖြစ်နိုင်တာကိုအတင်းလုပ်နေလို့အချီးနေပဲကို့မှာတက်တိကောင်းတဲ့ဒါတယောက်ရှိရင်သူ့ကိုရုံးထနာမှုတောက်လောက်ခိုင်းတာထက်၄ယဉ်မှုလောက်ခိုင်းတာပိုကောင်းတယ်ဒါပေမဲ့တခုတော့ရှိတယ်အဲ့ဒီလိုလမ်းကိုရွေးချယ်ပြီးရော့ကြီးကျယ်တဲ့ထိခိုက်မှုမျိုးမရှိပဲဘယ်တော့မှနောင်တရခြင်းမဖြစ်ပါနဲ့ရွေးချယ်ပြီးဖြစ်တဲ့အလောက်ကန်တဲမှာကိုပဲထပ်ပြီးရွေးစရာလမ်းတွေကျန်သေးတယ်ဆိုင်းစီဆန်တယောက်ဟာဝိထုအမျိုးစာိုင်းကိုမမြင်နိုင်မှု နိုင so ်ငံကောင်းဆောင်တယောက်ဟာဝင်းကြီးဌာနတိုင်းကိုပြောင်းလဲအောင်မပြုပြင်နိုင်ဘူးခီးသည်တဲ့တယောက်ဟာတိုင်းပြည်တိုင်းကိုရအောင်မတွားနိုင်ဘူးဒီမှာလဲကိုနဲ့ကန့်ညီချင်းမရှိတဲ့စီမံကိန်းတွေကိုချမှတ်လို့ရတဲ့စိတ်ဆန္ဒကိုချိုးနှိမ်ပြရမယ်ချုပ်တီးထားရမယ်ဘဲလုံးကတော့မလဲဆိုတာရွေးဖို့အတွက်လိုအပ်တဲ့အချိန်ကိုယူပါဒါပေမဲ့ဒီထက်မပိုပါစေနဲ့စစ်ဗိုလ်တယောက်ဟာကုကဲမှုရဲ့ရလဒ်တွေကိုစဉ်းစားပြီးတဲ့နောက်မှာသူ့စိတ်ထဲမှာမပြတ်မသားဖြစ်နေတာကိုအဆုံးသတ်ပြီး စလေ children, ာဖို seat, can ့အမိတ်ကိုပေးတိုက်ရရဲခုမှလဲဒီတိုင်းပဲခုရင်တွေကပြန်မီးနေတဲ့မိကုန်းတွေကိုလိုအပ်တဲ့အချိန်မှာရက်ဆိုင်ပြလိုက်ပါနောက်နှစ်ကြိုက်ရင်ငါပါလို့ရမလဲငါဒီစာမွေးပွဲကိုဝင်ပြေးရမလားဒါမှမဟုတ်ဟိုစာပင်းပွဲကိုဝင်ပြေးရမလားဒါမှမဟုတ်နိုင်ငံเจ้าကိုပဲထွက်သွားရမလားဒါမှမဟုတ်စိတ်ယုံမှပဲဝင်လို့ရမလားဒီမိကုန်းတွေကိုတော့အပြန်ပြန်အလှန်လှမ်းမေးပြီးအပြန်ပြန်အလှန်လှမ်းစစ်ဆေးရမှာပဲဒါပေမဲ့တစုံတစ်ခုသောအချိန်ကိုရောက်လာရင်တော့သုံးဖြတ်ချက်တစ်ခုကိုခြရာလိုက်မယ် စောဖီစချပြီးရင်တော့နောင်တမရပါနဲ့မပြောင်းပါနဲ့ကိုရွေးချယ်ပြီးဖြစ်တဲ့အလုအ gain ကိုအောင်မြင်စေဖို့အတွက်အခါအားလျော်စွာအလုစရာတစ်ခုကိုခြထိုင်းရင်ကောင်းတယ်လောလောဆယ်လောက်ရမယ်ရီတူရီမန်းဆက်နဲ့ရီရှိရီမန်းဆက်တို့ကိုခွဲခြားထားရမယ်နောင်လာပေါင်းများစွာဒုမဟုတ်နှစ်ပေါင်းများစွာကြာလို့အဲ့ဒီအလုစရာကိုပြောင်းကြည့်တဲ့အခါမှာကို့ရဲ့စွန့်ရည်နဲ့ကို့ရဲ့တန်တဆချက်တွေကိုသိလာလိမ့်မယ် ခြေခြေလို့ရမဲ့အလုံစရားကိုတတ်တတ်ခွဲထားပြီးအဲ့ဒီအလုံပေါ်မှာအယုံဆူဆ ਾਇ ရမယ်။ကိုလို့နေတဲ့အလုံကိုတကယ်လှရမယ်။အဲ့ဒီအလုံပေါ်မှာစိတ်ကိုနှိမ့်မြုပ်ထားရမယ်။ပန်းနိုင်ကိုရှောက်အောင်ကရရကံမရောကံအာထုတ်မယ်။ပန်းနိုင်ရောက်တဲ့အခါမှာကိုလာခဲ့တဲ့လမ်းအတိုင်းပြင်ချင်းပြန်နိုင်တယ်။ကိုလမ်းမှာတွေ့ခဲ့တဲ့အသားစီအနှောက်ရက်တွေကိုစူးစမ်းကြည့်ရမယ်။လမ်းတစ်လျှောက်ကိုပြန်မြှော်ကြည့်ရမယ်။ဒါပေမဲ့ပန်းနိုင်မရောက်မှချင်းတော့နောက်ပြန်မကြည့်ပါနဲ့။ဘေးကိုချောမသွားပါနဲ့။ အညာလွယ်တဲ့သူ၊စိတ်သဘောကောင်းတဲ့သူများဟာအရာရာကိုစိတ်ဝင်စားတတ်တယ်။မိမိတို့အလုပ်ကိုအောင်မြင်ခဲ့သူများ၊မိမိတို့လုပ်ငန်းကိုပြီးစီးအောင်လုပ်ခဲ့သူများကတော့ကာလာတိုင်းတာတစ်ခုမှအရာတစ်ခုကိုပဲစိတ်ဝင်စားသူတွေဖြစ်လိမ့်ရှိတယ်။အမေရိကန်ပြည်အောင်စုမှာတော့အဲ့ဒီလိုလူတွေဟာတချောင်းသောစိတ်ကိုပိုင်းဆိုင်သူများဖြစ်တယ်လို့ပြောလို့ရှိကြတယ်။တို့ရဲ့ဇွဲနှယ်ပဲ၊တို့ရဲ့အာရုံစူးစိုက်မှုဟာတစ်ခါတည်းမှာညီငွေစရာကောင်းတဲ့အတိုင်းအပြန်အလှန်တိုက်ခိုက်ခြင်း တကာတကာပြုလုပ်ခြင်းဖြင့်သူတို့တို့တတ်မှုံမှအတားအဆီးဖြစ်နေတဲ့အရာတွေကိုဖိရှားနိုင်ကြရယ်အလောက်တစ်ခုကိုလုပ်ရင်ကိုလို့တဲ့အလုတ်ဟာအောင်မြင်ရမယ်လို့ယုံကြည်ရမယ်။ဤမှန်းချက်တစ်ခုကိုမှန်ကန်စွာရွေးချယ်မိပြီဆိုရင်ကိုယ့်ရဲ့စွမ်းပကားတွေဟာထက်သန်လာပြီးရှိမှရှိတဲ့အတားအဆီးတွေကိုအောင်မြင်အောင်လုပ်ပေးနိုင်မယ်။လက်တွေ့လုပ်လို့မရတဲ့အောင်မြင်နိုင်စာမရှိတဲ့ဤမှန်းချက်တွေကိုထားတာဟာအချင်းနည်းကျိုးမဲ့လေဖြစ်တဲ့အနေအလျင်းများတယ် ချုံနေမှုအောင်မိမိကိုယ်ကိုယုံကြည်မှုနဲ့ခွန်အားတက်တီးတို့ကိုပြည့်စည်စေရယ်ဆရာကြီးခါထေးဟာလူငယ်ကြ བྱ ားတွေဆရာတွေကိုမဟာကြ བྱ ားကြီးတွေကိုရေးဖို့စိုးစားမဲ့အစားလင်းကတူကလေးတွေကြ བྱ ားတူကလေးတွေကိုရေးဖို့အကြံပေးလေးရှိတယ်ကျွန်တော်တို့တွေဟာအခိုင်အနဲ့မှာရှိတဲ့အကောင်းဆုံးစပီတီကိုစားရမယ်လို့ဆင်မြွေဘတ်တလာကပြောလေးရှိတယ်ခက်ခဲနဲ့နဲ့လက်စန်းကြီးစန်းခိုင်တန်းဆောင်ကိုရေးခြင်းရယ်လွယ်ဆုံးအရှင်းဆုံးအပိုင်းကရေးရမယ်ဆိုတဲ့သဘောဟာ တတော်ရုတ်တိရှိတဲ့အထွေပဲတချီတဲ့နဲ့ပြီးအောင်မလုံးနိုင်တဲ့ရေရှိလုံငန်းကြီးတခုကိုတပိုင်းစီတစင်းစီခွဲလို့ရနိုင်မယ်ဒီလိုတစင်းစီတပိုင်းစီလှုတ်တဲ့အခါမှာခြေသည်း၊ကိုယ်စွမ်း၊ညံစွမ်းအားကိုကုံထဲ့သုံးရမယ်အဲ့ဒီအဆင့်ကနေကြပြီးအရှိအစင်ကိုလှမ်းမကြည့်ပါနဲ့တောင်တက်သမားဟာအထက်ကိုယ်လည်းမကြည့်အောက်ကိုယ်လည်းမကြည့်ပဲခြေခဲတုံးပေါ်ကိုလှမ်းတက်တဲ့ခုခြေလမ်းတလန်းကိုသာကြည့်သလိုကျင်းရမယ်အထက်ကိုယ်မျှောကြည့်ရင်ကျောင်းနိုင်ခဲလာချီဆိုပြီးဆိတ်တက်ကြသွားနိုင်တယ် အောက်ကိုငုံချီးနတ်ဆိုင်နဲ့ကဘာကြီးကိုမြင်လို့ကြောက်လန့်သွားနိုင်တယ်။တိုင်းပြည်တပီးရဲ့သမိုင်းကိုရေးရတဲ့ကိစ္စဟာရုပ်တရက်ကြည့်လိုက်ရင်လူလုံးမသားတွေဟာတတ်နိုင်တဲ့အလုံးလို့ထင်ရတယ်။ဒါတော့သမိုင်းကိုခစ်တွေနဲ့ပိုင်းခြားကြည့်လိုက်ပါ။ကို့အကျွမ်းကျင်ဆုံးဖြစ်တဲ့ခစ်ကိုအရင်စားပြီးရေးပါ။ပြီးတော့မှတခြားခစ်တွေကိုခြင်တွေပါ။တနည်းမှာကိုရဲ့ဂျိုးပန်းအထုံးမှုတွေဟာအစုံတန်ခေးရခဲ့ပြီဆိုတာကိုတအံ့တဩတွေ့ရပါလိမ့်မယ်။ ပုတ်တက်ခဲ့တဲ့ရေခဲတော်နယံကြီးပေါ်က ਾਇ ရှပ်ပြီးတအံ့တောအမြင်ရပါလိမ့်မယ်။ဆန်တက်မှုပေါင်းများစွာကိုလှုပ်ပြီးတဲ့နောက်မှာကို့နှလုံးသားဟာတတိကောင်းလာပြီးအသက်ရှူနှောင်းဟာလည်းပိုပြီးမှန်လာပါလိမ့်မယ်။ဆောက်အုပ်ပေါင်းများစွာကိုရေခဲတဲ့ဆာရေးဆရာတယောက်ဟာတူဆတ်တွေရီးနေတဲ့ဆောက်အုပ်တအုပ်ကိုတော့အပိသက်အောင်ရေးနိုင်တယ်လို့ယုံကြည်ပြီးသားပဲ။သူဟာမာတင်ဒူးဝစ်လို၊ဂျာဟမဲလို၊ဂျူးရိုမိန်လိုတောင်လိုပုံတွေရဲ့ဆောက်ပုံကြီးပေါ်ကိုတက်ရဲတဲ့တတိရှိလာနိုင်တယ်။ တနေ့မှာသူဟာအဲ့ဒီတောင်ထုပ်ပေါ်ကိုျောက်သွားမှလည်းမြေကြီးလက်ခတ်မလွဲဖြစ်ပါတယ်။ဖရန်စီတီဟာမော်ရိုကိုနိုင်ငံကိုျောက်လာခဲ့တော့ကဖယိုဖယဲပြက်စည်းနေတဲ့တိုင်းပြည်ကိုတွေ့ရတယ်။အဲ့ဒီတိုင်းပြည်မှာခေါင်းဆောင်လည်းမရှိဘူးစစ်တပ်လည်းမရှိဘူးတခြားသူတွေကတိုင်းပြည်မှာညှို့ပိပြားမှုမရှိလို့စိတ်ပြက်လက်ပြက်ဖြစ်နေချိန်မှာသူအုပ်ချုပ်ရတဲ့မြို့တွေမှာသူ့အာဏာဆက်ကိုစတင်ထူထောင်တယ်။အဲ့ဒီမြို့တွေကနေပြီးမော်ရိုကိုမှာရှိတဲ့လူမျိုးစုတွေစီကိုတစ်စုပြီးတစ်စုတူသွားတယ်။ အဲဒီမှာစီဇာကလေးတွေကိုတဆက်ပြီးတဆက်ချသလိုသူ့ရဲ့နိုင်ငံရေးတွေးခေါ်တွေကိုလိုက်ချရတယ်။ဒီလိုနဲ့တဖြည်းဖြည်းချင်းအောင်မြင်မှုတွေကိုရလာခဲ့ပြီးနောက်ဆုံးမှာရန်လိုမှုတွေကိုအစွန်ဖျားမှာကျင်းမြောင်းတော့အလုံးလိုက်ခဲ့တယ်။ဒီနည်းအားဖြင့်မျက်ရိပ်သမားဟာတခြားမျက်ကင်းကိုကြော်မြင်ပြီ။သူရိုက်နေတဲ့မျက်ကင်းစက်ကကိုပဲအာရုံဆိုင်သလိုအင်ရှင်မဟာကြောင်အိမ်ကိုတစ်စင်မိတစ်စက်စေးကြောရှင်းလင်းသလိုတော်တဲ့အလုသမားဟာလည်းအလုကိုတစ်စင်မိတစ်စက်တကံမိတကက်အလုသွားတယ်။လူမိုင်းများကတော့ အလုတ်တိုင်းဟာလွလွဲလေးပဲလို့ထင်တတ်ကြပြီးအလုတ်တွေအလုံးကိုပြိုင်နေလို့ထွက်တတ်ကြတယ်။လူပြင်းများကတော့အလုတ်တိုင်းဟာခတ်ခဲတယ်မဖြစ်နိုင်ဘူးလို့ထင်ပြီးဘာကူမှမလုပ်ကြတော့ဘူး။ဒါပေမဲ့ကောင်းတော့အလုတ်လို့တယောက်ကတော့ကြီးကျယ်တဲ့အလုတ်တိုင်းဟာလှုပ်လို့ရတယ်လို့ဆိုတာသိတယ်။ဒါကြောင့်အဲ့ဒီအလုတ်တွေကိုအမျှော်မြင့်ရှိစွာ၊ဖြင်းညင်းစွာအောင်မြင်ပြီးစီအောင်လုပ်တယ်။အလုံလုပ်တဲ့နေရာမှာစီကန်းရှိရမယ်။လူတိုင်းကပဲဘဝဟာတူတောင်းတယ်လို့ညီသွားလေးရှိကြတယ်။ ဒါပေမဲ့အဲ့ဒီလူတွေဟာတနေ့မှာ၈နှစ်ရည်တော့အသက်ရှင်နေလည်းမဟုတ်လား။အာယုံတတ်တာနဲ့စပွဲမှာဒါမှမဟုတ်အလုတ်ခွေမှာဒါမှမဟုတ်ဈေးဆိုင်မှာထိုင်တဲ့လူတစ်ယောက်နဲ့တနေ့သာအလုတ်လုံနေတဲ့ဆရာဟာဘလောက်အော့အော်ဆဲကောက်နေခြင်းတည်းလဲ။တခြားသူမကြည့်ပါနဲ့တနေ့ကိုစာနှမျက်နာပဲရေးတဲ့စာရေးဆရာတယောက်ဟာသူ့ဘဝတက်တန်းကုန်ဆုံးသွားတဲ့အခါမှာသူရေးခဲ့တဲ့စာတွေဟာဘာလဆက်ရေးခဲ့တဲ့စာတွေဗော်တဲရာရေးခဲ့တဲ့စာတွေထက်များနေမယ်ဆိုတာမှန်းဆကြည့်ပါ။ အကြီးအသေးကတော့သူတို့စာရီတော့ကောင်းချင်ပါကောင်းပါပေါ့ဒါပေမဲ့စပွဲမှာထိုင်နေရုံနဲ့လည်းမလုံလောက်သေးဘူးစိတ်ငြိမ်ဖို့လည်းလိုသေးရဲ့အနောက်ရက်မရှိပဲအလုံးလုံးလို့ရှိရင်အလုံးရဲ့ရှားလက်ဟာဂျီဩမေတြီနှုံးထားနဲ့စားထက်တပိုးတိုးလာမှအမှန်ပဲအထူးသဖြင့်စာရေးဆရာဆိုရင်ပုံပြီးတည်တာရယ်စာရေးဆရာစာရေးနေနေမှာပြင်ပကဘာကြီးကိုမေ့လျော့နေဖို့လိုတယ်သူ့စိတ်ကူရင်းသူ့အယုံတွေကိုစူးစိဖို့လိုတယ် စရရင်တရ <ion up PS 4> <playing Techn> ားတစ်ခုပြတ်သွားတဲ့အကြောင်းရင်းကိုလိုက်ရှာနေတဲ့မကန်းနစ်ဆက်ဆရာတယောက်အခုလဲထိုနီအတိုင်းပဲအမားစာရီကိုလက်ခံပြီးထုတ်လွှင့်နေတဲ့ပစ္စည်းထုတ်လွှင့်သူတယောက်အတွက်လဲထိုနီအတိုင်းပဲအလုပ်ကိုဟူဒစဒီဒစလို့တာဟာစိတ်မညီဘူးဆိုတာကိုပြတဲ့လက္ခဏာချက်ဖြစ်တယ်။ဒါကြောင့်အလုံလုံတဲ့လူတယောက်ဟာအချိန်ဖြုံးနာတွေကိုရှောင်ရမယ်။မွန်တာလင်းကအဲ့ဒီလူအချိန်ဖြုံးသူတွေကိုတက်ကြွရေးစာသူတွေလို့ခေါ်ခဲ့။သူတို့ဟာတနာကျင်တာမှမရှိကြဘူး။ သူတို့ကိုခုခံခြင်းမပြုတဲ့လူတယောက်ဖို့ဆိုရင်သူတို့ဟာအဲ့ဒီလူစီကအဖိုးတန်တဲ့အချိန်တွေကိုလူယူသွားတာနဲ့အတူတူပဲဒီအချိန်တွင်းမှာအဖိုးတန်တဲ့အလုပ်တွေထွက်လာမယ်ဆိုတာသူတို့မစင်စားကြဘူးသူတို့ဟာအရှက်အကြောက်ရဲ့လိုလည်းမရှိကြဘူးပြင်မရတဲ့တက္ကရိဇာသူတယောက်ဟာစစ်ကြင်ညာတဲ့နေ့မှာစစ်ဥစည်းကြုံစီကိုတွားပြီးသူတပည့်ကိုရာထူးတိုးပေးဖို့ပြောလာပြောတရရဲ့တက္ကရိဇာသူတွေဟာအလိုက်မသိအလေလားလားလာတရတယ်လီဖုန်းဆက်လာဆက်တရရဲ့ စာတုံးစာရှိရီကြီးကရေးတဲ့ရသူတို့လိုလူမျိုးတွေပေါ်မှာတနာကျင်နေတာစိတ်ရှည်နေတာဟာအချိုးထက်အပြစ်ကပိုများတယ်။သူတို့ကိုပြက်ပြက်တောင်းတောင်းဆက်ဆံရမယ်။သူတို့လိုလူမျိုးတွေနဲ့မိတ်ဆွေဖြစ်ရတာဟာကိုယ့်အလဲပင်ကို့ကြိုးကွင်းဆွရတာနဲ့အတူတူပဲ။ဒီလိုကိစ္စမျိုးနဲ့ပတ်သက်လို့ဂါထေကတော်တော်အမျှော်အမြင်ရှိတဲ့ဇကားထုံးပြောခဲ့မှုတွေ။ကိုယ့်စီကိုအကြောင်းမကျပဲကြုံလို့လာလေတဲ့အကျဉ်းဆိုကိုလူတွေမှမရှိအောင်လုပ်ရမယ်။သူတို့ဟာသူတို့ရဲ့ကိုယ်ရေးကိုယ်တာကိစ္စတွေကိုလာပြောပြီး ကိုကိုအနောက်ရပီးတတ်တယ်။ကိုစီကမခေါ်ပင့်ချေရောက်လာပြီးကိုနဲ့မဆိုင်တဲ့ကိစ္စတွေကိုလာပြောတတ်ကြတယ်။ကိုမလို့တဲ့အကြံဉာဏ်တွေကိုလာပီးတတ်ကြတယ်။တကယ်တော့ကိုမကိုကိစ္စနဲ့ကိုမအအောင်ဖြစ်နေတယ်လို့ဂါထေကပြောခဲ့မှုတယ်။ပြီးတော့ဆက်ပြီးပြောသေးတယ်။လောကကြီးအတွက်တကခုခုလောက်ပြီးတဲ့လူတယောက်ဟာသူ့စီကလောကကြီးကဘာမှမလိုဘူးဆိုတာကိုတီးဖို့ကောင်းတယ်လို့ပြောခဲ့တယ်။တကယ်လို့ကိုကအားနာလို့သူ့ကိုလက်ခံစကားပြောမိတဲ့အတွက်အလုပ်တွေလှင်ဟင်းပြက်ကွက်သွားခဲ့ရင် ဂါဒီရဲ့စကားဟာဘလောက်မှန်တယ်လဲဆိုတာသိလာလိုက်မယ်။အဲ့ဒီအခါမှာတက္ကရဆာသူတွေကကိုကိုတနာမယ်ထင်သလား။ကိုမိုက်တာကိုဒီလိုပဲဖြစ်မှာပေါ့။ဥကကိုအလုပ်ကိုယူမဆိုင်ပဲကိုဖြစ်တာတော့နေသေးတယ်လို့ဥကကိုယ်ပဲအပြစ်ပုံချကြအောင်မယ်။အလိုက်မသိစကားများတတ်တဲ့လူတိုတောင်ဂါဒီရဲ့အိမ်ကိုမခေါ်ပင့်ကြေးပဲရောက်လာရင်ဧည့်သည်ဟာဂါဒီရဲ့အိတ်ဆက်တဲ့အမှုရာကြောင့်ချက်ချင်းဆိတ်ပြတ်သွားရတယ်။ဂါဒီဟာလက်နှဖက်ကိုခေါင်းနောက်မှာတ óa ဆတ်ထားပြီးစကားလည်းတစ်လုံးမှမပြောတော့ဘူး။ ဧသေးကအရေးကြီးတဲ့ပုံကိုပြရင်လေဂါထီဟာလဲကျောင်းကိုထိုင်ရှင်ပြီးတလုံးစာနှလုံးစာပဲပြောတယ်။မကြခင်မဲသူတို့နှစ်ယောက်ဟာစကားစာပြတ်သွားကြတော့တယ်။ဂါထီဟာသူ့စီကိုလာတဲ့စာရီကိုနှစ်မျိုးနဲ့စားခွဲထားတယ်။တစ်မျိုးကတော့သူ့စီကတောင်းခံတဲ့စာအဲ့ဒီစာရီကိုစုပ်ဖြည့်ပြစ်လိုက်တယ်။နောက်တစ်မျိုးကတော့သူ့ကိုပေးကန်းတဲ့စာအဲ့ဒီစာမှလည်းသူ့အတွက်အကျိုးရှိမဲ့တင်ပြချက်တို့ဘာတို့ပါတဲ့စာမျိုးကိုပဲပြန်ကြတယ်။ဒီတော့တချို့ကပြောမယ်။ဒါကတော့တတော်တော်ကိုအတ္တဆန်လွန်းတာပဲ။ တချို့ကြီးကျယ်ထင်ရှားတဲ့ပုဂ္ဂိုလ်ကြီးတွေဟာသူတို့ဆီလာတဲ့ဇာတွေကိုတလေးတစားပြန်တက်ကြတာပဲ။တချို့အလိုက်မသိစကားများတဲ့လူတွေတဲ့မှာလဲအယုံ쌓ရမဲ့သူတွေ၊စာနာထောက်ထားရမဲ့သူတွေ၊ချစ်ခင်စရာကောင်းတဲ့သူတွေရှိတာပဲလို့ပြောကြလိမ့်မယ်။လူတော်တော်များများကပဲဂါထီဟာလူမဆန်ဘူး၊ဘာဘူး၊စသဖြင့်ပြောတတ်ကြတယ်။ဒါပေမဲ့သူကို force လို့လင်ကာရှီကြီး၊ဝီလန်မီထရာလို၊ဆောက်အော့ကြီးတွေရေးနိုင်အောင်လုပ်ပေးလိုက်တာဟာအဲ့ဒီလူမဆန်တဲ့အခြေချင်းပဲဖြစ်ပါတယ်။ မိမိကိုယ်ကိုဝါမျိုးစားတတ်ဖို့အခွင့်ပြုတဲ့သူဟာဝါမျိုးစားတတ်တာကိုခံရမှာပဲ။သူ့အလို့မပြီးခင်သိသွားမှာပဲ။အလို့သောကတ်နေသူဟာသူ့အလို့ကိုအကူအညီဖြစ်စေမယ့်အရာကိုသာအခြားသူစီကလိုချင်နေ။အလို့သောကတ်သူဟာသူ့လို့နိုင်တဲ့အလို့မျိုးသူ့အတွက်အတုံးကြဲမဲ့အလို့မျိုးကိုဆိုရင်ဘလို့အလို့မျိုးကိုမစိုးရှောင်မှာမဟုတ်ဘူး။ဒါပေမဲ့စကားဝိုင်းတွေအစည်းအဝေးတွေတွေ့ဆုံပွဲတွေအပေါင်းအသင်းတဒံနဲ့ပြောကြတဲ့နေရာတွေကိုတော့ရှောင်မှာပဲ။ ခါးထီးကတော့ကိုဘာမှမတတ်နိုင်ရင်နေ့စဉ်တွေ့ကြုံနေရတဲ့ပြဿနာတွေကိုတော့ဥပိ္ပခါပြုထားရမဲလို့အကြံပေးတယ်။ကျွန်တော်တို့ဒေရေဟာမနဲ့ကြတော့လဖက်ရီဆိုင်မှာထိုင်အဝဲကြီးမှာဖြစ်နေတဲ့စစ်ပွဲစတဲ့တွေကိုပြောနောက်တော့အဲ့ဒီစစ်ပွဲတွေကြောင့်ဘလို့အကျိုးတရားမှုတွေဖြစ်လာနိုင်ကြောင်းကိုထိုင်ပြောတကယ်တော့ကိုကဝန်ကြီးလဲမဟုတ်ဘူးစစ်ဘိုလ်ချုပ်ကြီးလဲမဟုတ်ဘူးတင်းစားဆရာလဲမဟုတ်ဘူးဘာမှမဟုတ်ဘူးဒါတွေထိုင်ပြောနေလို့လေကိုတိုင်ပြီးကိုလူမျိုးအတွက်ကိုကဘာမှလုပ်ပေးနိုင်တာမဟုတ်ဘူး ဒီလိုနဲ့ကျွန်တော်တို့ဒရေဟာဘယ်တော့မှပြန်ရနိုင်မှာမဟုတ်တော့တဲ့ကျွန်တော်တို့ရဲ့ကိုပိုင်ဥစ္စာကိုအလဟသဖျုံးတိနေကြရတယ်။အဲ့ဒီကိစ္စကတော့ကျွန်တော်တို့ရဲ့တူတောင်းတဲ့လူပေါ်ပါပဲ။ဂါထီရဲ့ကိစ္စမှဆိုရင်အလို့မှဒီလိုစီကံထားတဲ့အတွက်စက္ကစားချက်တွေနဲ့ပတ်သက်လာရင်လည်းစီကံရှိသွားတယ်။ကျွန်တော်တို့ရဲ့စက္ကစားချက်တွေနောက်ကိုတားစီချုံနံမှုရှိလိုက်ပါနေမိရင်စိတ်နောက်ကိုပါလိုက်လုံနေဘာလို့ကိုမှကျွန်တော်တို့ကောင်းကောင်းလုံနိုင်တော့မှာမဟုတ်ဘူးပေါ့။အချို့စက္ကစားချက်တွေဟာတဘာဝကြစွာပေါ်ပေါက်လာတဲ့စက္ကစားချက်တွေ ပါပဲဒါကြောင့်ခန်းစားချက်မှန်သမျှကိုလစ်လုရှုပြီးအလို့ကိုပဲဖိထုတ်ရမယ်လို့မပြောသင်ပြဘူးပေါ့ဒါပေမဲ့ခန်းစားချက်နဲ့ပတ်သက်လို့ဥပမာနှစ်ခုကိုတော့တည်ဒီမူတင်တယ်လိုက်လဲလိုက်နာတင်တယ်အဲ့ဒီဥပဒေတာနှစ်မျိုးကတော့ပထမအနှစ်မရှိတဲ့သူမဟုတ်လို့အဲ့ဒီထက်ပိုတဲ့ခန်းစားချက်များကြောင့်ကို့အလို့ကိုမျက်စီပြန်မသွားဘူးခက်ပြန်ပြန်ကောင်မလေးရဲ့အလို့ကိုလိုက်ပြီးလို့ကောလိပ်မှာဒီဂရီမရပဲကြောင်းထက်သွားခဲ့ရသူတွေဘလောက်ရှိပြီလဲဒုတိယ အလို့အောင်မြင်ရတဲ့ဆွလွတ်ထိုက်တယ်လို့ထင်တဲ့ဆွလွတ်မှုတွေကိုလုပ်ဖို့ဒီနေ့အဖြစ်မာဆယ်ပရူဆာတူဝှတ်ထူကြီးကိုအ송တက်နိုင်တဲ့အတွက်အတက်ကိုဆွံခဲ့တယ်။ဒီနေ့အဖြစ်အမျိုးသားကောင်းဆောင်တဲ့ဟာစစ်မှားဖြစ်စီအကြက်တဲတစ်ခုမှဖြစ်စီအရာရာကိုဆွံလွတ်ခဲ့တယ်။ဂျီဖရီဟာသူ့ခန်းဆိုက်ချက်တွေကိုတိတ်ချုပ်တီးခဲ့တဲ့အတွက်သူ့မိတ်ဆွေတွေကသူ့ကိုနှလုံးသားကင်းမဲ့တဲ့ရက်စက်တယ်လို့ပြောခဲ့ကြတယ်။ အဘမအဲ့ဒီနှလုံးသားကင်းမဲ့မှုကြောင့်ပဲမင်းမျက်ပေါ်မှာကိုယ့်ရဲ့ခံတတ်တွေကိုပြန်လဲတည်ဆောက်နိုင်ခဲ့တယ်မဟုတ်လားအလုတ်ကိုအားကျိုမန်တက်လို့တူတိုင်းဖဲချိန်မှအခါအားလွန်စွာဘလို့အားယူရမလဲဆိုတာကိုကောင်းကောင်းသိသူများဖြစ်ကြတယ်သူတို့မှာကြေးလက်နေအိမ်တွေရှိကြတယ်တောင်ပေါ်စခန်းတွေရှိကြတယ်ပင်လယ်ကမ်းခြေအပန်းဖြေအိမ်တွေရှိကြတယ်အဲ့ဒီနေရာတွေကိုရောက်တာနဲ့တာဝန်တွေအလုံးကိုပကုံးဖို့ကချလိုက်ကြတယ်ကိုနဲ့ခင်မရင်းနှီးတဲ့မိစွေတွေ တို့ချက်ခင်နှစ်သက်သူတွေရဲ့တာဝန်တွေကိုတော့ထပ်မစစ်ဆင် जा တော့ဘူးအဲ့ဒီအခါကျတော့မာတာလင်အဖြစ်အပျက်တွေနဲ့ခန်းစားချက်တွေဟာသူတို့ရတဲ့နေရမှန်ကိုရကြတော့တယ်မြို့ပြရဲ့လှုံ့ရ့်၊စုညာမှုထဲမှာတော့ပြားဆက်တခု၊ဆောင်းပါးတစ်ဆောင်ဒါမှမဟုတ်အတင်းပြင်းစကားတခုဟာအရေးကြီးတဲ့အောင်းထင်ရတယ်သူတို့ဟာအလုံရဲ့နေရာကိုအလွဲသုံးစားလုပ်ဖို့စုံစမ်းကြတယ်ဒင်းနဲ့တဲ့အတွေးခေါ်ရဲ့နေရာကိုဝင်ယူဖို့စုံစမ်းကြတယ် အရင် nya ရဲ့တိတ်ဆိတ်မှုဝိညာဉ်တိတ်ဆိတ်မှုတွေကိုရောက်တဲ့အခါမှာကျမသာလင်းအညီအချေတွေအမှိုက်ကြိုက်တွေကိုလှဲကျင်းပြီးဖြစ်တဲ့မြေကြီးပေါ်မှာသော်ရတ်တီမဲအဆောင်းအုံရဲ့အခြေခံအုံမြုပ်တွေကိုချနိုင်တော့တယ်။ဒါကြောင့်ခပြဆရာဗာရီက"အိုးအထီးကြံမှုတင်တူတွေတာလင်းငါ့ကိုနှိမ်ချခြင်းမရှိအောင်လှုပ်ပေးသူဖြစ်၏။အိုးထီးကြံမှုဖြစ်မှုတင်တူတွေတာလင်းငါ့ကိုခွန်အားမရအောင်လှုပ်ပေးသူဖြစ်၏"လို့ဆတ်ဆူကြခြင်းဖြစ်ပါရဲ့။မိမိအလုပ်ကိုရွေးချယ်ပြီးလှုပ်တဲ့အလ္လသမား အဲ့ဒီအလုတ်ကိုလှုပ်ချင်ရင်လှုပ်နိုင်တယ်မလှုပ်ဘဲနေချင်နေနိုင်တယ်ကိုယ့်အပေါ်မှာဘယ်သူကအမှကြီးကျက်မဲ့သူမှရှိတဲ့အတွက်အခုကိုကိုစိတ်ချရှိအောင်လှုပ်ရမယ်လို့အထက်မှာပြောခဲ့တယ်။ဒါတော့ကိုယ့်အလုတ်ကိုကိုယ့်ဘာသာမလှုပ်တဲ့သူ၊ဖန်တီးသူမဟုတ်တဲ့သူ၊ခေါင်းဆောင်မဟုတ်တဲ့သူအဲ့ဒီပုံပုတွေကိုကူညီပြီးသူတို့ခိုင်းရာကိုလှုပ်ရသူတွေအကြောင်းကိုပြောတော့မယ်။အဲ့ဒီမျိုးစားမှာကိုရံတော်တွေ၊စစ်ဦးစီးချုပ်တွေ၊ဌာနဆိုင်ရာအကြီးအကဲတွေအတွင်ဝင်တွေပါတယ် သူတို့တွေဟာတတ်ဆိုင်ရာစီမံစည်းကမ်းတွေကိုလိုက်နာကြရတယ်။အထက်လူကြီးတွေကတောင်းရင်ခတ်ခဲမရှိအောင်အဲ့ဒီစီမံစည်းကမ်းတွေအတိုင်းလုပ်ကြရတယ်။ဒီလိုလုပ်ငန်းမျိုးမှာအထူးရည်ချင်းရှိဖို့လိုတယ်။တခြားသူများရဲ့အမိတ်အောက်မှာအလွတ်လွတ်ကြရတဲ့လူတယောက်ဟာဘဝင်မြင့်လို့မဖြစ်ဘူး။မာနရည်ကြီးနေလို့မဖြစ်ဘူး။ကိုကသိစိတ်တတ်ပြင်ထမ်းပြီးပဲကိစ္စမှပဲဖြစ်ဖြစ်သိရွှော့မပေးချင်တာမျိုးဖြစ်နေ။သူ့ရဲ့စိတ်ကူးနဲ့အထက်လူကြီးရဲ့စိတ်ကူးကတမျိုးစီဖြစ်နေရင်အထက်မိတ်ကိုလက်တွေ့အကောင်ထည်ဖော်ရမှာ ပါမတည်တည်ချာချာရှိရရရှိတော့မှမဟုတ်ဘူးအထက်ကပေးတဲ့အမိန့်မှန်သမျှကိုကိုယ်စိတ်ကိုယ်နဲ့ကိုအကောင့်ထဲဖော်တော့မှာကိုဒီတော့အဲ့ဒီလိုလူတယောက်ဟာကို့အကြီးအကဲကိုကိုယ်ယုံကြည်ရမယ်ဒီလိုယုံကြည်မှသာလျှင်အဖွဲ့စည်းဟာပြု괴ခြင်းမရှိအစီအတီတိုင်းမယ်ယိုတိကိုင်းညှင်းနဲ့အောက်ကျဝွတ်ွားခြင်းဟာတခြားစီဖြစ်တယ်ယိုတိကိုင်းညှို့မှုကိုအောက်ကျဝွတ်ွားမှုဖြစ်မရောတင်ဘူးစစ်ဦးစီးချုပ်တယောက်ဒါမှမဟုတ်ဌာနဆိုင်ရာအကြီးအကဲတယောက်ဟာ ကိုထက်လူကြီးမှားနေတယ်လို့ထင်ရင်မှားနေတဲ့အကြောင်းကိုတတိရှိရှိပြောရမယ်။ကိုထင်ဟာမှားနေတယ်မှားမယ်။မှန်နေလဲမှန်မယ်ပေါ့။ဒါကတော့မတက်နိုင်ဘူးပေါ့။ဒါပေမဲ့ဒီလိုပူပေါင်းဆောင်ရွက်မှုမျိုးဒီလိုပွပွနေနေပြောချင်းဟာတကယ်ရိုးသားစွာတကယ်စည်တနာရှိစွာတကယ်တာဝန်သိစွာပြောချင်းဖြစ်မှသာလဲဒီလိုပြောရတဲ့အတွက်အကျိုးရှိနိုင်တယ်။ထိရောက်နိုင်တယ်။ကိုထက်လူကြီးဟာကိုထက်တတ်တယ်။ကိုထက်တွေ့ကြုံရှိတယ်။ ကိုထက်လုံငန်းကျွန့်ကျင်နေလို့အောက်လူကလက်မခံရင်ဗယ်နီးနေမှအထက်လူကြီးကပေးတဲ့တာဝန်ကိုကောင်းကောင်းထမ်းရွက်နိုင်မှာမဟုတ်ဘူး။ပြီးတော့အောက်လက်ငယ်သားကအကြီးအကဲကိုဝေဖန်တာထောက်ပြတာမျိုးဟာအေးရမ်းမလုပ်သင့်ဘူး။တခါတရံမှသာလုပ်သင့်တယ်။မာရှယ်ပီတိန်ဟာတခါတော့ကပြောဘူးတယ်။ပြီးခဲ့တဲ့စစ်ကြီးတုန်းကသူစစ်ဥစည်းဌာနအောက်ကအရာရှိတစ်ယောက်ရောက်လာတယ်။ဒီတော့မာရှယ်ကြီးကအရာရှိတစ်ယောက်မျိုးပြင်းခြေလက်ကိုခေါ်သွားပြီးစစ်ပရိယာယ်ဆိုင်ရာပြဿနာတစ်ရပ်ကိုတင်ပြပြီး အဲ့ဒီပြက်သနာကိုသူကိုရင်အဖြစ်ပေးလိုက်တယ်။တကယ်လို့သာအဲ့ဒီစစ်အရာရှိကသူပြောတာကိုဟုတ်ပါတယ်။မှန်ပါဗျယ်လို့ပြောပြီးကပ်ဖာလှောက်ခိုင်းရင်မာရှယ်ကြီးဟာအဲ့ဒီအရာကိုညင်းပယ်လိုက်မှာပဲ။ဒါပေမဲ့အဲ့ဒီစစ်အရာရှိကမာရှယ်ကြီးရဲ့အဖေကိုရိုသေစွာသို့တော်လဲပြက်သားစွာဝေဖန်လိုက်တဲ့အခါမှာမာရှယ်ကြီးကသူ့ကိုချီးကျူးပြီးရုံးမှာခန့်လိုက်တဲ့တဲ့။ခတ်တာကအဲ့ဒီတဲ့ရင်ဟာစစ်တပ်တစ်ခုလုံးကိုပြန့်သွားပြီးကျုပ်ပြောတိုင်းအဲ့ဒီစစ်ဘုတ်ကလေးကမဟုတ်ဘူး။ 부족부족많니바래라고ပြောရင်배내놓으믄လေ.쪽တခမဟုတ်တခမှာစိတ်တူတော့မှာပေါ့။ဒါပေမဲ့ဒါမျိုးပြောတော့မှမဖြစ်ပါဘူးလို့မာရှယ်ပိတိန်ကပြောဘူးတယ်။လက်အောက်ငေသတယောက်ဟာကိုကမှန်တယ်လို့လဲတည်ကြတယ်။ဒါပေမဲ့သူဝေဖန်ချက်ကိုအထက်လူကြီးကလည်းလက်မခံဘူးဆိုရင်ဘယ်လိုလုပ်မလဲ။ကိုတင်ပြဆရာရှိတော်ကိုတင်ပြပြီးအမိန့်ကိုတော့နားခံရမှာပဲ။အများနဲ့စူပေါင်းလို့ရတဲ့အလို့တခုမှာစီးကန်းကိုမလိုက်နိုင်ဘယ်နဲ့လှုပ်ပြီးအလုံးလုံးလို့ရတော့မှာလေ။တကယ်လို့ပြဿနာကတိတ်အရေးကြီးပြီးတိုင်းပြည်ရဲ့အနာဂတ် စစ်တရဲ့အနာဂတ်စီးပွားရေးလုပ်ငန်းတခုရဲ့အနာဂတ်ပေါ်မှာထာဝရထိခိုက်မဲ့ဆိုရင်တော့ဝေဖန်ထောက်ပြသူဟာတောင်းဝင်ရှိတဲ့နေရာကနှုတ်ထွက်သွားနိုင်နေတယ်။ဒါပေမဲ့ဒီနီးကိုနောက်ဆုံးမှတာလေးအသုံးပြတင်နေ။ကိုဟာလက်ရှိနေရာမှာအသုံးဝင်တယ်လို့ယူဆနေသည်တည်းမှာတော့အဲ့ဒီယာရုမှာဆက်လက်ရှိနေတင်နေ။တခါတလေမှာနှုတ်ထွက်မဲ့လို့ချင်းချောက်ရုံနဲ့គេစပီးသွားတာတွေလည်းရှိတယ်။ဒါပေမဲ့နှုတ်ထွက်လွားတွေကိုခဏခဏတင်နေလို့လည်းမဖြစ်သေးဘူး။တခါတော့ကတမှုကလေးတောက်ဖြစ်တဲ့လာရူတေးဟာ ဘိုမူကြီးကာလီယနီစီကအမိန့်တွေကိုရတဲ့အခါမှာဘိုမူကြီးကရာတူကနှုတ်ထွက်တဲ့အတက်ပညာကိုသင်ပေးလိုက်တဲ့လေဘိုမူကြီးကာလီယနီဟာတခါမှာတော့ကိစ္စတစ်ခုအတွက်အင်ဒိုချိုင်းနာပျံခန်းကြုပ်စီကအမိန့်တောင်းနေသူကအမိန့်တောင်းတိုင်းပျံခန်းကြုပ်ကလည်းပယ်ချပြီးခွင့်မပေးဘူးတဲ့ဒါနဲ့နောက်တော့ဘိုမူကြီးကနှုတ်ထွက်လာတင်လိုက်တယ်။အဲ့ဒီချိန်တော့သူကလုံနေတော့ပျံခန်းကြုပ်ကသူနှုတ်ထွက်လာကိုလက်မခံပဲသူတောင်းတဲ့အမိန့်ကိုပေးလိုက်တယ်။နောက်တော့ဘိုမူကာလီယနီဟာ ငရာကာစကားကျုံးဆွေမှာစစ်ဦးစီးချုပ်ဖြစ်သွားတယ်။အဲဒီမှာကိစားသူခုနဲ့ပတ်သက်ပြီးဘွန်ဟူးကြီးကာလီယင်နီနဲ့လာရိုတီကိုအငင်းပွားကြတယ်။ဒါနဲ့လာရိုတီကနှုတ်ထဆက်တင်လိုက်တယ်။နောက်ရအနေငယ်ကြတော့နှုတ်ထဆက်ရဲ့ဘေးနားကကလပ်ပေါ်မှာကျွန်ုပ်တန်နှုတ်ထဆက်တင်ရမှာမဟုတ်ပါ။ကာလီယင်နီလိုရေးထားတဲ့မှတ်ချက်နဲ့အတူနှုတ်ထဆက်ပြန်ရောက်လာတယ်။စစ်ဦးစီးချုပ်တ ිය ောက်ဌာနဆိုင်ရာကြီးကတ ිය ောက်အတွင်းဝင်တ ිය ောက်ဟာသူ့အကြီးကရဲ့တွဲခော်နေအလုံးလုံးကြီးတို့ကိုနားလဲရတယ်။ အလေးလုံနီတွင်းဤနဲ့ लाय ယုန်ကြီးထွေအောင်ကျင့်ကြံတရမယ်။မကြာခဏဆိုသလိုထက်ကားလာတဲ့အမိန်တွေဟာမရှင်းမလဲမပြတ်ဖြစ်နေတဲ့အခါတွေရှိတတ်တယ်။ဒီအခါမျိုးမှာကို့ဘသားကိုအထိပယ်ပြောင်းယူရမယ်။ Martian Force ရဲ့အမိန်တွေကို보โจဝေကန်ဟာဒီလိုပဲအထိပယ်ပြောင်းယူတယ်။အမိန်တွေဟာမှုံမိုင်းတဲ့အနာကောက်ကိုယာယီမိမောင်းထိုးပြတဲ့အမိန်မျိုးတွေဖြစ်နေရင်စစ်ဦးစီးချုပ်ဟာအဲ့ဒီအမိန်တွေတွေကနေပြီးအသေးစိတ်ညွှန်ကြားချက်တွေကိုရှင်းပြကြည့်ရမယ်။ဒီနည်းအားဖြင့်보โจ바တ िया ဟာ စစ်တပ်ပြောင်းရွှေ့မှုနဲ့ပတ်သက်တဲ့နပိုလီယံရဲ့အမိတ်တွေကညွန်ကြားချက်တွေကိုလိုက်ရှာယူရတယ်။အကြီးကဲဟာစိတ်တုံနေရင်ဦးစီးချုပ်ကအစုပိုးချိန်မောက်ခံရတဲ့သူတွေကိုဖြောင်းဖြောင်းနှိပ်ပေးရတယ်။ဧည့်သည်တွေကိုရှောင်ရမဲ့အကြောင်းအရာတွေကိုမတိမတားတရိပ်ပေးရတယ်။ပြီးခဲ့တဲ့စစ်ပွဲတွေလုံးကကျွန်တော်ဟာအင်္ဂလိပ်စစ်ဗိုလ်ချုပ်တဦးရဲ့စစ်ဌာနချုပ်မှာစစ်တွေရရှိဖြစ်သွားပြီးအလုံးလုံးရရတယ်။အင်္ဂလိပ်စစ်ဗိုလ်ချုပ်ဟာလူတော်တယောက်ပါပဲ။လူကောင်းလဲလူကောင်းပါ။ ဒါပေမဲ့လူကတိတ်ဆိတ်တိုးပြီးကြီးနေတယ်လို့ဆိုတော့လက်အောက်ရာရှိတွေကသူ့ကိုဘူးစိတ်တိုးလို့ခေါ်ကြတယ်။ကန်ကောင်းချင်တော့ပြီးတော့ကျွန်တော်ကလည်းလူမျိုးခြားပြင်သစ်ဖြစ်နေတယ်တော့ကျွန်တော်နဲ့တော့ဘာမှပြဿနာမဖြစ်ဘူး။ကျွန်တော်အပေါ်မှာဖြူးနေရပဲ။ဒီပေးဖြောင်းလို့သူ့စီကိုညစ်နေတဲ့လက်ဖက်ရည်တောက်တောင်းဖိတ်တတ်သေးတယ်။သူနဲ့ကျွန်တော်ရင်းရင်းနှီးနှီးပြောလို့ရတယ်။နောက်တော့ကျွန်တော်နဲ့တိတ်ရင်းနှီးသွားပြီးယာဒူးတက်ချင်လို့ဖြစ်စေနမဲကောင်းရချင်လို့ဖြစ်စေအင်္ဂလိပ်ရာရှိတွေတိတ်လောက်ချင်တဲ့လူမျိုးတွေကိုတော့ကျွန်တော်ကိုပဲတာဝန်ပေးတော့တယ် အင်္ဂလိပ်ရရှိပြီးပြောရင်နားမဝင်ပေမဲ့ကျွန်တော်ပြောရင်နားဝင်တယ်။အာနာရှိရဲ့ပုဂ္ဂိုလ်တယောက်ဟာလူတယောက်ကိုယုံကြည်စိတ်ချသွားရင်လူပုဂ္ဂိုလ်တွေအတွက်ကအစုအဖွဲ့တွေအတွက်ရောအများကြီးအကူအညီဖြစ်စေပါကလားဆိုတာအဲ့ဒီအချိန်မှာကျွန်တော်သဘောပေါက်သွားတယ်။ကြီးကျယ်ထင်ရှားတဲ့လူပုဂ္ဂိုလ်တယောက်ရဲ့ဆေးရုပ်ပေါက်မှုတွေကိုအလေးထားရမယ်။ဘာဖြစ်လို့လဲဆိုတော့အဲ့ဒီဆေးရုပ်ပေါက်တာတွေကိုတိုက်ဖြတ်ပြစ်ဖို့ခြေချွတ်ပြစ်ဖို့အချိန်တိတ်မှမရှိပဲကို ထနာဆိုင်ကအကြီးကဲတယောက်နဲ့သူ့ရဲ့အကြီးကဲနှစ်ဦးပေါင်းမှတူဥဖြစ်တဲ့ဆိုရဲအခြေကိုရောက်လာတဲ့နဲ့ကျွမ်းကျင်လိမ္မာတဲ့အရာရှိတယောက်ဟာကို့အကြီးကဲရှိမှပဲစကားကိုပြောရမယ်။ပဲစကားကိုမပြောရဘူးဆိုတာတိထားရမယ်။မပြောတဲ့နာကိုတွားပြမိရင်နာကျင်တဲ့အငုံစိတ်တွေထောဒါတွေကုန်ဖြစ်ပေါ်စေတယ်။အရာရှိတယောက်ဟာပြဿနာတစ်ခုကိုတင်ပြရမှာအထက်ရာရှိကစိတ်ဝင်စားအောင်လက္ခဏာနဲ့အောင်တင်ပြတဲ့ရမယ်။အထက်လူကြီးရဲ့အမှားတွေအားနည်းချက်တွေကိုတိထားရမယ်။တိထားသည့်တိုင်းလေးစားရတယ် ဒီချိုးဝင်ချက်တွေကိုဖုံးဖိပေးရတယ်။အထက်အရာရှိတွေအတွက်အလွတ်လောက်ရတဲ့အခါမှာအရှင်နှောင်းကကြီးမားတဲ့တာဝန်ကြီးတွေအာဏာပါဝါတွေအမြင့်ပေးရတာတွေကိုမတွေးခဲ့ဘူးတဲ့လူငယ်တွေဟာအလွန်အကြီးကြီးတဲ့ဆုံးဖြတ်ချက်တွေအယူအဆတွေကိုတည်လာရတာတွေရှိတယ်။ဒီလိုအခြေအနေမျိုးမှာလှုပ်ဝဲရေးဟာလိုအပ်တယ်။ဖြစ်တတ်တာကအဲ့ဒီလိုလူကြီးတွေနားမှာနေရတဲ့လူငယ်တို့မဟုတ်အမျိုးသမီးငယ်ဟာတဲဟုတ်တဲ့ငါပါလာလို့ဖွင့်မြင့်သွားတတ်ပြီ။ သူတို့ဘလောက်အရေးကြီးကြောင်းသူတို့လုပ်ရတဲ့အလုပ်ဟာဘလောက်တာဝန်ကြီးကြောင်းကိုမိษွေသူငယ်ချင်းတွေအထင်ကြီးအောင်ပြချင်တက်ကြတယ်။ဒါပေမဲ့တကယ်ကတော့သူတို့မှာဒီအကြောင်းတွေကိုထုတ်ဖို့ပြောဆိုဖို့အခွင့်အရေးမရှိဘူး။တာဝန်အရာလှုပ်ဝတ်ထားရမယ်။အဲ့ဒီလိုယုံကြည်မှုကိုဖောက်ဖျက်ပြစ်လိုက်မိတဲ့ဆိုရင်တိုင်းစာမရှိတဲ့ဆိုဂျူတွေပေါထွက်လာတော့မှာပဲ။ဘလောပဲဖြစ်ဖြစ်ကိုယ့်ကိုယုံကြည်စိတ်ချလို့ဒီလိုအရေးကြီးတဲ့နေရာမျိုးမှာထားတယ်ဆိုတဲ့အသည့်ဟာလဲညံပတန်ကြည်နူးစရာကောင်းပါတယ်။ ယောကျ်ားမှုခင်ရတာတော့စိတ်ကျဉ်းစရာကောင်းတာပဲမှရှိပါမလဲအမှန်ကိုကြည့်ရတာတော့ကျဉ်းပြီးအဲ့ဒီအသည့်ကိုဖုံးကွယ်တူဝထားရတာတော့စိတ်လုံရှာစရာကောင်းတာပဲမှရှိပါမလဲမတန်ရိကာမီယာဟာဒီနေရမှာတော့တော်တော်ကျွမ်းကျင်နေမာတယ်လို့ဆိုရမယ်တခါတော့ကမတန်ရိကာမီယာဟာတိောက်နဲ့တစ်ောက်ပြိုင်ပတ်လဲဖြစ်အတိုက်ခံအုပ်စုရဲ့ကောင်းဆောင်တွေလဲဖြစ်ရာဒူးတခုကိုပြိုင်လို့နေသူလဲဖြစ်တဲ့လူနီယာစီကသူ့ကိုဖွှင်းဟာတိုင်းမိခံခဲ့ရပုံရတယ် မဒန်ရိကာမီယာဟာသူတို့ပြောသည်များကိုနားထောင်တယ်သူတို့ကိုစာနာចောင်းပြတယ်ပြုံးတယ်လူအဲ့ရင်တယောက်အချောင်းကိုတယောက်ကတိအောင်ပြောပြတယ်ဒါပေမဲ့ဘသူ့ပေါ်မှာမှတော့တစ္ဆာမပေါ့ဘူးသူတို့ကသူတို့မီးတဲ့မီးခုံနေတဲ့ပပကိုဖြည့်အောင်မဒါပေမဲ့သူပေးတဲ့အဖြစ်တွေကလည်းတယောက်ဖို့တော့တောင်းကြတာကြည့်ပဲဒီနေ့အဖြစ်မဒန်ရိကာမီယာဟာသူတို့နှစ်ယောက်သားမှာသားတို့အဖြစ်ကျွမ်းကျင်ပိုင်နိုင်စွာနေသားနေတာကြတယ်လူကြီးတယောက်ရဲ့လက်ထောက်ဟာမီးလာတဲ့အမီးကိုဖြည့်နိုင်ဖို့အစင်သေးရှိနေရမယ် နောက်မှာမေးလာနိုင်ပွဲရှိတဲ့မီးခုံးတွေကိုဖြိုးပြီးလဲအဆင့်သိသိရမယ်။သူဟာလူကြီးရဲ့ဆိတ်ကုစိတ်တန်ကိုနားလေထားရမယ်။အဲ့ဒီဆိတ်ကုတွေအောင်မြင်ပြီးမြောက်ရင်အဲ့အတွက်နီးတန်းတွေကိုလည်းရှာဖွေပြင်းစင်ထားရမယ်။မလိုအပ်တဲ့စွယင်မှုတွေกินဝေးရမယ်။ပြဿနာကလေးတွေကိုကိုယ်တိုင်းဖြီးရှင်းနိုင်ရမယ်။အရေးတကြီးပုံကိုတိုင်းရဲ့ဘဝမှာလောက်ရယူထုံးစံဖြစ်တဲ့လုပ်ငန်းရှားတွေကိုလည်းလွယ်ကူတက်တာအောင်လုပ်ပေးတရမယ်။စိတ်ဆက်တည်ကြတဲ့အမျိုးသမီးတွင်းမှုတယောက်ဟာအကောင်းဆုံးတော့လတ်ထောက်ပါပဲ။ တူရယ်လ so ို့ဟာလူကြီးကပြောတာတွေကိုလိုက်မှတ်ယုံစာရီကိုဖွင့်ဖတ်ပြီးဆိုင်ယာကိုတင်ပြယုံတယ်မကဘူးစာရီကိုဖိုင်တွဲရမယ်ကြမ်းစာရီကိုဖိုင်တွဲရမယ်လက်စာရီကိုမှတ်သားရမယ်ကုကုကိုလန်းလျှောက်အညွှန်းမှတ်တမ်းစာအုပ်တအုပ်ဖြစ်အောင်လုပ်ရမယ်သူဟာဌာနဆိုင်ရာကြီးကတယောက်ရဲ့အရေးချင်းနဲ့မိမတယောက်ရဲ့အရေးချင်းတွေရှိနေရမယ်မိမပီပီသူမှထိုးထွင်းဉာဏ်ရှိတယ်သူအပ်တဲ့လူကြီးရဲ့သူကိုယ်သူအထင်ကြီးစေကိုမတိခိုက်အောင်နေတတ်ရမယ် young ကမှာနှဲ့လူကြီးနှုတ်ဖွဲဖြစ်အောင်ဖန်တီးတရရမယ်။တပြန်နဲ့ထဲမှာသူ့ရဲ့ဆွေရိတ်ကိုတိတ်မပေါ်အောင်လည်းနေတရရမယ်။ဘာဖြစ်လို့လဲဆိုတော့ကိုကတိတ်မိမပိတအောင်နေတိုင်းလို့အထက်လူကြီးကတတိထားမိသွားရင်အလောက်မှာထိခိုက်ပျက်စီးစေနိုင်တယ်။ဒီလိုနေနိုင်အောင်ချင်းခွင်းရှာညှိရတာဟာခက်ခဲတော့လေ။ဒီလိုချင်းခွင်းရှာကြိုက်အောင်နေတရရမယ်။အလောက်ဆိုတာကောင်းတိတ်ခါကင်းမဲ့တယ်။ဖခင်ကပေးတဲ့အပြစ်ဒဏ်ဖြစ်တယ်လို့လူတွေယူဆလာကြတော်တော်ကြာပြီ။ တဲ့အင်းမျက်နာမှာချွေးရစီးတဲ့အင်းအစာကိုရှာစားရအန်လို့ဖရဲတခင်ကကျင်ခဲ့တယ်မဟုတ်လားကာယလုံတဲ့အုံနာလို့ကိုခြေချွန်တွေကလှုပ်ပေးခဲ့ကြတယ်ရောမအင်ပါယာခေတုံးကသရဆာမြားနဲ့တင်ချဆာမြားဟာခြေချွန်တွေဖြစ်ခဲ့ကြရတယ်နောက်တော့သဒနာဆရာတွေကသူတို့ကိုပျစီမဲ့အလ္လသမားနဲ့ဘူဇွားဆိုပြီးခွဲခဲ့ကြတယ်ပျစီမဲ့အလ္လသမားဆိုတာလောကစာအလ္လသမားတွေနောက်လူဒန်းစာကတော့အမျက်ဆွန်းနဲ့ဝင်ဝေးပေါ်မှာမှီပြုတ်နေတဲ့လူဒန်းစာတွေ အဲ့ဒီလူရန်စားကတော့ပထမလူရန်စားနဲ့တော်တော်ကျွဲပြားဆာနာသွားတယ်။အဲ့ဒီခါမှာတနစ်ကိုလဆာနှစ်သိန်းရတဲ့ဘန်ဒရိုက်တာတယောက်ဟာပစ္စည်းမဲ့အလုတ္တမဖြစ်သွားပြီးတော့တနစ်ကိုငွေတသိန်းလဝင်းဝေရှိတဲ့စိုင်ပိုင်းရှင်လေးဒါမှမဟုတ်လဲပိုင်းရှင်ဟာပူဆွာဖြစ်သွားတယ်။အာလေးရဲ့တမတ်ချက်ဟာလုံးဝတိကျမှန်ကန်ခြင်းမရှိသေးတဲ့တော်တော်ပြည့်စုံတယ်လို့ကျွန်တော်ထင်တယ်။သူကလာကစားဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေမိမိရဲ့ကာယညာနာအလုကိုမှီခိုနေရသူကိုပစ္စည်းမဲ့အလုတ္တမလို့ခေါ်တယ် စကားနဲ့နှုတ်နဲ့အသက်မွေးသူကိုပူဇော်လို့ခေါ်တယ်။ရှီလီရီ၊ကွန်မြူနီအမတ်တွေ၊တည်ဆောက်ဆရာတွေဟာပူဇော်ရီပဲ။ဒါဖြစ်လို့လေဆိုတော့တို့တို့ဟာတို့တွေကိုအခကြေးငွေပေးဖို့အခြားသူမျိုးကိုဖျားယောင်းသိမ့်သွင်းကြရတာကို။ဗျံဆရာရီ၊မကန်းနစ်စတေး၊အင်ဂျင်နီယာရီ၊နမေကျော်ဆိုင်းဆရာရီဟာဖြစ်စည်းမဲ့လူရန်ဆရာတွေပဲ။ဒါဖြစ်လို့လေဆိုတော့တို့တွေကတပားသူကိုဖျားယောင်းသိမ့်သွင်းကြတာမဟုတ်ပဲကိုတို့တို့အဖို့တို့တို့လောက်ရကောင်းရင်လူကြိုက်ရင်ရောင်းရတယ် တူရဲ့ပဆန်ဟာသူ့ရဲ့ဆက်မှုအတက်ပင်ကကတဆိတ်ရရှိလာတဲ့ဆိုရင်ကြီးကျယ်တဲ့လုံငန်းရှင်ကြီးကြောက်ဟာလဲပျစီးမဲ့လူဒန်းစားပဲဒီလိုမဟုတ်ဘဲသူ့ရဲ့ဝင်ငွေဟာသူ့ရဲ့သိန်းသွင်းပြယောက်မှုအခြားသောအရေးကြီးတဲ့လုံငန်းရှင်များနဲ့ဆက်တွေ့မှုကရရှိလာတဲ့ဆိုရင်သူဟာဘူးစွာပဲဒါကြောင့်မို့လောကမှာမတူခြားနာတဲ့စိန်နှမျိုးနှစားရှိတယ်လို့အာလင်းကပြောခဲ့တဘာဝကကိုအမိပြုတဘာဝကကိုပြောင်းလဲအောင်လုပ်တဲ့ပျစီးမဲ့လူဒန်းစားဟာအပြုမှုဖွယ်ရာဟီးကျေးမှု လိုဘူးတဲ့။သူ့မှာအခက်အခဲကိုကြော်လွားနိုင်တဲ့တကိုးဆွမ်းပကားသာလို့ရတဲ့။ဒါကြောင့်မို့သူဟာကြမ်းတမ်းရိုင်းဆိုင်နေတဲ့။ရည်ကြည်ဖွေဟာမူယာကိုအထင်သေးတဲ့။အဝင်းဆားကူလည်းအလားအပါပြမဝယ်ပဲသူ့အလုံးမှာလိုအပ်တဲ့အတိုင်းသာဝတ်တဲ့။အာလင်းရဲ့ဘူဇာဟာလည်းချစ်စရာကောင်းတဲ့။သူ့အသက်မွေးမှုအတွက်ဝင်ငွေပေးတဲ့သူကိုချူတာပြင္းသာဆက်ဆံပြောဆိုတယ်။သူ့မိတ်ဆွေဖြစ်စီမဲဆန္နာရှင်တို့ဖြစ်စီသူ့ပရိသတ်ကိုဖြစ်စီရည်ကြည်စွာပြောဆိုတယ်။ အုတ်ဝတ်သားများကလည်းတင့်တယ်ပြေပြေတဲ့သူရဲ့လှပတဲ့ခပြားတစ်ပုံမှာတိပလင်းကမာသာရဲ့သားရည်နဲ့မေရီရဲ့သားရည်ခြာနှာပုံကိုနှိုင်းရှင်ပြပြထားတယ်။မာသာရဲ့သားရည်ကအလုတ်တွေလှုပ်ရရတဲ့တရားတွေဆောက်ရရ၊လမ်းတွေခင်းရရ၊လေရင်တွေကိုမောင်းရရ၊မိရရဲ့သားရည်ကိုမောင်းရရ။မေရီရဲ့သားရည်ကတော့စီးစိမ်ရှိတဲ့ယထားအတွဲကြီးတွေကထိုင်ပုံကြီးတွေပေါ်မှာစိမ့်ရှိရှိနဲ့အိပ်ကြရတယ်။တခြားသူတွေအလုတ်ပေးထားတဲ့ပစ္စည်းတွေပေါ်မှာဈင်ယူကြတယ်။ လူသားတွေကိုအဆုနှဆုဖြစ်ခွဲခြားပြစ်လိုက်ခြင်းတနည်းပြောရရင်အတန်းအစားတွေဖြစ်ခွဲခြားပြစ်လိုက်ခြင်းဟာဗဲနီးနဲ့ပဲကြီးကြီးအနည်းငယ်ကြီးပြီးတဘာဝယုတ်တိကင်းမဲ့လာတယ်။စုပါစုဘူးစွာအတန်းအစားတွေကလူငယ်တယောက်ဟာအပြူငူအနေထိုင်အကြိုက်ဝါသနာတွေမှာတစ္စီမဲ့တယောက်လို့ဖြစ်နေပြီးအလုံနဲ့ကင်းကွာနေမပြော်ပိုက်နိုင်အောင်ဖြစ်နေတယ်။ဆောက်မှုအင်ဂျင်နီယာတယောက်ဟာခီးကြွားတော့မှမေရီရဲ့တားဖြစ်နေပြီးအလုံလုံနေတော့မှမာတာရဲ့တားဖြစ်ခြင်းဖြစ်နေမယ်။မှန်ပါတယ် အချိုးကလိုအပ်ချက်အရာနေ့စဉ်ပင်ပန်းကြီးစွာအလုပ်လုပ်ရပြီးအချိုးကတော့ဘာမျှအလုပ်မလုပ်ရပဲချီမွေးမိမလောင်လက်မွေးမိမလောင်နေနေကြရတယ်။လူလုံးနဲ့တို့နှစ်ဦးကြမှာနဲ့ဆိုင်တဲ့အမုန်းပေါ်လာတယ်။လူမျိုးနယ်ကြီးတစ်ခုလုံးလိုအိုမင်းလှပြီဖြစ်တဲ့ဒီဆိုးရုံမှုကြီးကိုကုစားလို့ရနိုင်ပါမလား။တော်လိုင်းရေးတွေဟာကုစားဖို့ကြိုးစားပေမဲ့မအောင်မြင်ပဲဖြစ်ခဲ့ကြရတယ်။နောက်မှလဲကုစားလို့မရပဲကြဆုံးကြအောင်မှာပါပဲ။ဘာဖြစ်လို့လဲဆိုတော့တို့တို့ဟာထာဝရလူသားကိုယ်ရော အယူဝါဒအလောင်းနဲ့အမှန်ဆုံးဖြစ်တဲ့မူလတူစိုက်ကိုရောထဲ့သွင်းစဉ်းစားခြင်းမပြုခဲ့ကြလို့ပါပဲ။ဒါပေမဲ့နောက်ပိုင်းမှာဆက်ရဲနှရဟာအလောင်းသမားရဲ့ဘဝကိုပုံပြီးတက်တောင်းတတာဖြစ်လာအောင်ပုံပြီးညှင်းငွေစရာကောင်းလာအောင်လုပ်ပြီးခဲ့ပြီးပစ္စည်းမဲ့ကိုဘူးဆွာအစစ်ရအောင်လုပ်ပြီးခြင်းအဖြစ်ဌာနချက်ကိုအဆုံးသက်အလုံးနိုင်ရှားရှိပါတယ်။ခုတော်မှပဲနှစ်ပေါင်း၁၀၀လောက်အတွင်းမှာအလောင်းတွေကိုလှုပ်တဲ့နေရာမှာအလုတ်ချိန်းနိုင်များဟာဆက်ရဲနှရကြောင့်သုံးပုံတစ်ပုံလောက်ရွှော့သွားခဲ့ပြီးပဲ။ ခေါအကြီးနဲ့လောက်ရမဲ့လောက်တွေကိုခုရောနှောက်ရောမှာပါဆက်ရဲတရားတွေကိုခိုင်းနိုင်တော့မယ်ခိုင်းလဲခိုင်းနိုင်နေပြီဆက်ရဲတရားဟာញဲရှိပြီးကျွမ်းကျင်တဲ့အလုသမားရဲ့အလုပ်ကိုဖျက်သိမ်းလိုက်ပြီးညီငွေစရာကောင်းတဲ့ကွန်ဖီယာခပတ်ကြီးနဲ့အစားထိုးလိုက်ပြီးဆိုတာမှန်ပါတယ်ဒါပေမဲ့ဒါဟာအကူပြောင်းမဲ့ရှိပါသေးတယ်ယာယီပဲရှိပါသေးတယ်ဒီနေ့ကျရင်အဲ့ဒီကွန်ဖီယာခပတ်တွေကိုလည်း Robots တွေကအစားထိုးသွားအောင်ပါအဲ့ဒီခါကျရင်အလုသမားရဲ့အခန်းကဏ္ဍဟာ ဟုတ်တို့အင်ဂျင်ယာတဲ့ရဲ့အခန်းကဏ္ဍလောက်ဖြစ်လာတော့မှာပါပဲ။က ਾਇ ရလုံနဲ့ပတ်သက်လို့အရေးကြီးဆုံးသတိရစရာတစ်ချက်ကတော့အလौဟာရိုးစင်းတည်ဖြစ်စီရှုပ်ထွေးတည်ဖြစ်စီကောင်းကောင်းဒါမှမဟုတ်ဆူဆူဖြစ်စီပြီးသွားမှတော့သိကြပါဗါတယ်။ဟောပြောပူဇာချက်တကုတ်ကိုပြင်ဆင်တဲ့နေရာမှာတည်တည်ချာချာဂယူဆိုင်ပြင်ဆင်တာဒါမှမဟုတ်ဖြစ်တယ်လို့ပြင်ဆင်တာမျိုးရှိသလိုကရုတ်ချင်းတကုတ်ကိုတူးရမှလဲကောင်းကောင်းတူးရတယ်ဖြစ်ກະဒတ်ဆိုင်တူးတာမျိုးတော့ရှိနေမှာပဲ။ လိုက်ရေးကိုလနဲ့ဆက်စေးတယောက်ဟာတာမန်ရွယ်ကြမ်းရေဂျူလောက်ဖြစ်တလို့တက်တဲရဲ့ရက်ဖြစ်တာတွေလည်းရှိမှာပဲဘလောက်ကောင်းသလဲဘလောက်ညံ့သလဲဆိုတာကတော့သူကြမ်းကြင်မှုသူလနဲ့ဆက်တုံးနဲ့ဆားရက်လိုင်းအစိမ့်အကျဲလနဲ့ဆက်မှုကိုသူပြန်ဆက်စည်းခြင်းရှိမရှိဆိုတဲ့အချက်တွေပေါ်မှာမူတည်တယ်သူလှုပ်ကိုလှုပ်ရာမှာလိုအပ်ဒီထက်အမှုပညာရှင်တယောက်ဖြစ်လာပြီးချီးမွမ်းခြင်းခံရမှာအထက်လူကြီးလည်းဂျင်းရမယ် သူဒီလိုလှုပ်တာဟာအလို့ရှင်ခြေနက်အောင်လှုပ်တာမဟုတ်ဘူး။သူ့ခုန်တိတ်ခါသူ့ခြေနက်မှုအတွက်လှုပ်တာ။ဒါကြောင့်မို့ဒီလိုလှုပ်တာဟာပရောဂါကြောင့်မဟုတ်ဘဲလွတ်လပ်စွာလှုပ်ချင်းဖြစ်တယ်။ဒီလိုလှုပ်လှုပ်ရင်အလုံးလှုပ်ရကာရတဲ့ပျော်ရွှင်မှုဟာအလွန်ကြီးမားတဲ့အတွက်အခြားသောပျော်ရွှင်မှုများကိုအစားထိုးနိုင်နေတယ်။ကောင်းငွေပုံတစ်ခုကိုကျွန်တော်စိတ်ကူးကြည့်ရဲဆိုပါစို့။ဒီလိုစိတ်ကူးကြည့်လိုက်ရင်ကျွန်တော်မျက်စိထဲမှာတခြင်းဆိုပြတ်စောင်းတီဗီကခုန်နေတဲ့တမန်တွေကိုမြင်မလာပါဘူး။ ရှိလျာခမ်းနာတဲ့ဝတ္ထုကြီးတစ်ပုဒ်ကိုအောင်မြင်စွာရေးထုတ်နိုင်လိုက်တဲ့အဖြစ်ကိုပဲကျွန်တော်မြင်ပါပါပဲ။ဥယျာမှုရဲ့ကောင်းကင်ဘုံဟာဥယျာဉ်ဖြစ်ပြီးလက်သမားရဲ့ကောင်းကင်ဘုံဟာခုံရှိတလုံးဖြစ်ပါရတယ်။အင်းရှင်မတစ်ယောက်ကသူ့လုပ်ငန်းကိုစရွက်ကိုပါလုပ်ပြီးအောင်မြင်သွားပုံဟာကာယလုံနဲ့ဉာဏလုံတို့ပူးပေါင်းသွားပုံကိုပြတဲ့ဥဒဟာရဟံတစ်ခုဖြစ်ပါရတယ်။အင်းတအိကိုကောင်းစွာစီမံအုပ်ချုပ်ထားတဲ့အင်းရှင်ဟာတပြိုင်တည်းမှာအင်းရဲ့အေဂရီလည်းဖြစ်တယ်၊ကြေးကြုံလည်းဖြစ်တယ်၊သူဟာလေးယောက်သားနဲ့ သားသမီးတွေအတွက်အလောလောနဲ့အောင်ဖန်တီးပေးခြင်းဖြစ်တယ်။သူဟာလေးယောက်သားနဲ့သားသမီးတွေကိုစိတ်တော်ကားရမရအောင်အကွယ်ပေးတယ်။ကျွတ်မှုပြုစုတိုင်းခရုဆိုင်တယ်။သူဟာဘန္နာယီဝင်ကြီးဖြစ်ပြီးသူ့ကြောင့်အင်္တောင်စုပကြဟာဝင်ငွေထွန့်ဝင်မျှတာရရတယ်။သူဟာအนุပညာဝင်ကြီးလည်းဖြစ်တယ်။သူ့လို့ဆောင်ချက်တွေကြောင့်အိမ်ဟာတိရိကေဟာဖြစ်ရတယ်။သူဟာမိသားစုပညာရေးဝင်ကြီးလည်းဖြစ်တယ်။ခလီကြောင့်တတ်ဖို့ကောလိပ်ကိုတတ်ဖို့တမိမိန်ကလေးလိမ်မာရေးချရှိဖို့ဘိုင်းကောင်ကြောက်ဖီဖြစ်ဖို့သူကတာဝန်ရှိတယ်။ အင်္ဂါယေတုကမိန်တယောက်ဟာလူမျိုးတစ်မျိုးရဲ့ကိစ္စរីကိုကံ့တွယ်ဖြင်းရှင်းနိုင်တဲ့အတွက်ဂုံယူသလိုအင်းရှင်မမာလည်းသူ့အိမ်ကိုပြေဆုံးလှပအောင်ဖန်တီးနိုင်တဲ့အတွက်ဂုံယူတဲ့နေအစင့်တန်းအရွယ်ပမာဏဟာအရေးမကြီးပါဘူးလို့မာရှယ်လော်တီပြောတဲ့စကားဟာတော်တော်မှန်တယ်။အရဝထုတစ်ခုဟာတင်းငယ်တီဖြစ်စေကြီးတီဖြစ်စေပြေဆုံးနေဆိုရင်ပြေဆုံးတာပဲကောင်းတာပဲ ပစံကျင်းဝင်အလွန်ချမ်းသာတဲ့အိမ်တော်များမှအပမိမများဟာဘယ်တော့မှအေးအေးငြိမ့်ငြိမ့်နေနေကြရပါဘူးစိုင်းနေရမထွက်ရလို့ရုံနေရမတရရလို့အဲ့ဒီမိမဟာအားမဲလို့မထင်ပါနဲ့အဲ့ဒီနေရမှာအိမ်ဆန်းရှင်းရတာဆော့ဖုတ်ရတာဖာရသေးရတာကလေးတွေကိုဂိမ်းဆော့ရတာနဲ့ပဲအချိန်ကုန်တာပဲဒီထဲမှာသူကုတ်သူတန့်ရှင်းတည့်ရအောင်ជីပျော်ရှုပ်ပျော်အောင်သူစိတ်ကိုထင်းရကြောင်းရအောင်လှုပ်ရတဲ့အချိန်တွေကလည်းရှိသေးတယ် တကယ်လို့ပြီဆိုရင်မိမတယောက်ရဲ့လှဟာအားရတယ်လူတော်မရှိပါဘူးဒါပေမဲ့ဒီလိုအားအားမနီအလုတ်လုတ်တဲ့အတွက်ရတဲ့ရလကတော့သိတာပါတယ်ပတ်စံနေတော့လဲတတိမြောက်မြောက်လဲလို့ယင်းကျွမ်းကျင်တဲ့အင်ရှင်မဟာရှက်နှင်းငယ်တွင်မှာပဲသိဆိုင်ချင်းကလေးကိုအင်ကိုနေချင်းစပွဲဖြစ်အောင်ဖန်ပြီးနိုင်ပါတယ်ဒီထက်ဟာအလုတ်လုတ်ခြင်းအမှုပညာနဲ့ခြေချင်းနှုပညာကိုပေါင်းစုံတဲ့နေရာလေးပါတင်ပြမှုအမှုပညာဆိုတာရှိတယ်တော်တော်ခတ်တဲ့အမှုပညာဖြစ်ပြီးရှီလီရရဲ့တွေ့ကြုံလိုတယ် ကလေးတွေကိုအုတ်ထိန်းတော့မယ်ဆိုတာနဲ့တပြိုင်နက်တင်ပြမှုဥပညာဟာဘလို့ခတ်ခဲသလဲဆိုတာတွေ့လာရတော့だပဲဖခင်တယောက်ဟာဆရာကောင်းတယောက်ဖြစ်ခဲတယ်သူဟာသူ့ကိုသူသိတယ်တတ်တယ်လို့ထင်နေပေမဲ့တကယ်တော့ကလေးတွေအချောင်းကိုဘာမှမသိဘဲဖြစ်နေတယ်ဆိုတာတွေ့လာရတယ်ဒါမှမဟုတ်ရင်လဲတိတော်တိပါရဲ့ဒါပေမဲ့တိတာကိုကလေးတွေလက်ခံအောင်နားလည်အောင်မလုပ်တတ်ဘဲဖြစ်နေတတ်တယ်ဒါမှမဟုတ်သိရင်လဲကလေးတွေကိုသင်ပြရတာဟာညီွင့်ဆရာကောင်းတစ်ယောက်ဖြစ်ထံမှောက်มาပြီးစိတ်မရှိနိုင်ဖြစ်နေတတ်တယ် တမမဟုတ်ရင်လဲခလေးတွေကိုတိတ်ချစ်လီတော့အလိုမင်းလိုလိုက်ပြီးဖြည့်စည်လိုဖြစ်နေတတ်တယ်။ဒါကြောင့်မို့တင်ပြမှုနုပညာကိုကျောင်းဆရာများသားလင်းကျွမ်းကျင်နိုင်နေကြတယ်။ကျွန်တော်တို့ဟာတင်ပြမှုနုပညာရဲ့စီမင်းဥပဒေတွေကိုကျောင်းဆရာရေးဆီကတစ်ဆင့်ပြန်ပြီးသင်ကြားကြရလိမ့်မယ်။စီကံရေလို့မရှိရင်တင်ပြမှုဆိုတာလည်းမရှိနိုင်ဘူး။တပည့်တယောက်ဟာပထမအ aş ဖြစ်အလုပ်လုပ်ဖို့တင်ယူရမယ်။စိတ်ကိုလေ့ကျင့်သင်ကြားခြင်းပြုမိမှအလိုဆန္ဒကိုလေ့ကျင့်သင်ကြားခြင်းပြုအားလိမ့်မယ်။ ဒီလိုမတင် जा နိုင်ခဲ့တဲ့အတွက်ခလီကိုအိမ်မှာတင် जा ပြသတာရည်းမအောင်မြင်ဖြစ်တယ်။အိမ်မှာဆိုတော့ခလီကပေးရဆင်ခြေဆင်ရက်တွေကိုအလွယ်တကူလက်ခံလိုက်ကြတယ်။ခလီကောင်းကိုက်နေလို့မင်းကအေးကြီးပြက်နေလို့ညကဝိုင်းနေပါတီကိုတွားနေလို့ဆိုပြီးအိမ်ကတင် जा မှုဟာစီကန့်ရော့ရဲသွားတော့တယ်။အเจ้าမှာတော့ဒီလိုဆင်ခြေဆင်ရက်တွေပေးလို့မရဘူး။ဒါဟာအเจ้าမှာအထားလို့ရတဲ့အချိုးကျစူပဲ။ဒီနေရာမှာဘောရဆောင်မှာထားတဲ့ကိစ္စကိုထူပြောလိုတာဖြစ်တယ်။ဘောရဆောင်မှာထားတဲ့အတွက်မကောင်းတာလည်းရှိတော့ရှိသဘော။ ပေါ်မှာထားတဲ့အတွက်အကျင့်စာရိတ္တကိုထိခိုက်တာကလေးတွေရှိလာနိုင်တယ်။အများအားဖြင့်တော့ကြီးကြီးเจเจထိခိုက်တာတွေများတယ်။ဒါပေမဲ့လူရောဖြစ်သွားတာပေါ့။ပေါ်ရစနင်ဟာရောက်ကြကလေးတွေကိုအတိုင်ဝုံးထဲမှာကိုယ်နေရာကိုနေတတ်သွားအောင်လုပ်ပေးလိုက်တယ်။အိမ်မှာတော့တို့လူနေရာကိုတို့ချိုးစားအထုတ်ပြီးရှာမနေရဘူးလေ။လူကြီးမိဘကအစင်းသေးလုပ်ပေးထားတာကိုဒီတော့တို့တို့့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  အင်းကနေကြောင်းတက်တယ်လေ။ရာဇကလေးတွေဖို့အသက်၇နှစ်20ချားမှမျိုးကြီးတွေမှလှလတ်စွာနေဝင်ပြေးတာဟာတော်တော်အငြင်းများတယ်။ကလေးကိုပျော်ရွှင်အောင်လုပ်ပြတာဟာပညာသင်ကြားတာမဟုတ်ဘူး။ပညာသင်ကြားခြင်းရဲ့ရည်ရွယ်ချက်ဟာကလေးရဲ့စိတ်ဓာတ်မှပညာဘုဒ္ဓတအခြေခံတစ်ခုကိုတည်ဆောက်ပေးဖို့ကလေးကိုပြင်းပြအသိဉာဏ်စိတ်ကိုရောက်အောင်တဖြည်းဖြည်းမြင့်တင်ပေးဖို့ဖြစ်တယ်။ဒီလိုနဲ့နောင်ကြီးပြင်းလာတဲ့အခါမှာအတွေ့အကြုံကသင်ပေးလိုက်တဲ့သင်ခန်းစာတွေနဲ့အတိတ်တွေးရှိချက်တွေဟာ အဲ့ဒီအခြေခံကိုထပ်လောင်းပြည့်စွက်ပေးသွားလိမ့်မယ်။ကလေးရဲ့တိုးတက်ဖွံ့ဖြိုးမှုအစဉ်ကိုဖိူဖိရဲ့ဖြစ်အောင်လို့ဖို့ကြိုးစားတာ။သိသိလူနေမှုဘဝရဲ့အခြေကျခန်းမမှုတွေနဲ့ကလေးရဲ့စိတ်ကိုလန်းလွဲ့ရအောင်လုပ်ပြီးကလေးကိုအလိုလိုက်တာဟာအလွန်မှားတယ်။ကလေးကိုအယုတ်ကားတွေ၊ရေဒီယိုတွေ၊ရုပ်ရှင်တွေနဲ့တင် जा ပေးတာဟာထိရောက်ခြင်းမရှိဘူးလို့ကျွန်တော်ထင်တယ်။တကယ်လို့အဲ့ဒီနည်းတွေနဲ့တင် जा တာဟာအထူးစိတ်အားထက်သန်မှုတို့အာထုံမှုတို့ကိုလှုံ့ဆော်ခြင်းမပြုနိုင်ဘူးဆိုရင်အဲ့ဒီနည်းတွေကိုမတောင်းသင့်ဘူး။ အခက်အခဲမရှိပဲဒီလိုလွယ်လွယ်နဲ့တက်အောင်တင်မိတာမျိုးဟာမကြခင်မှာအလွယ်တကူနဲ့မေ့ပြောက်သွားတတ်တယ်။ဒါကြောင့်မို့တပည့်ရဲ့ကိုရင်ကိုကြပောင်းဝင်ဆောင်ရွက်မှုမရှိတဲ့နှုတ်နဲ့ပိုးချတင် जा ပေးခြင်းဟာလည်းအကျိုးမများဘူး။ချက်ချင်းမိမိပြောက်ပြောက်ဖြစ်သွားမှာပဲ။သက်ပြောဖလောက်ကောင်းတဲ့သူကပိုးချနေပါစေခဏတာမှတ်မိလိုက်ပြီးနောက်ကျတော့မေ့ပြောက်သွားမှာပဲ။တင် जा ပိုးချမှုကိုနားထောင်ရတယ်ဆိုတာလက်တွေ့လုံးမပါပဲဘေးကတတ်တတ်ထိုင်ပြီးနားထောင်နေရတာမျိုးမဟုတ်လား။ တပည့်မဒီနေရာမှာခက်တဲ့ဘာသာစကားတွေတင်ကြားတဲ့ကိစ္စမျိုးတော့မပါဘူးခုခေတ်ဘာသာစကားတင်ကြားမှုမှာတော့လေယူလေသိမ့်အတန်ထွတ်စသည်ကိုမှန်ကန်အောင်နားထောင်ယူရတယ်အခြေခံသင်ပြမှုကအရေးကြီးဆုံးဖြစ်တယ်ညာသောအဖြစ်မိဘတွေဟာအဲ့ဒီအခြေခံသင်ပြမှုကိုအရေးကြီးထားလိမ့်မရှိကြဘူးအိမ်ကသားလေးကဘလို့လွတ်လွတ်မယ်ဆိုတာမသိဘူးငယ်လဲငယ်သေးတ다고လို့ပြောလိမ့်ရှိကြတယ်အရေးကြီးတာကအစကောင်းမှအနှောင့်အယှက်စိုးစိုးလို့ပထမဆုံးသင်ပေးတဲ့ဘာသာရပ်ကိုကောင်းကောင်းသင်ပေးဖို့အရေးကြီးတယ် အဖက်ရဲ့အကြီးရဲ့ခနန်းတင်ချရရုပ်ကိုကောင်းကောင်းတက်တာဟာအများကြီးခွင့်တာစီပဲလူတော်တော်မျက်မျက်ဟာအချိန်ကပညာဘူတ္တမရှိကြဘူးလူတော်တော်မျက်မျက်ဟာစာဖတ်ပုံညံပြင်းကြတယ်ခက်ခက်ခဲခဲဖတ်ကြရတယ်ကိုပြောမဲ့အကြောင်းအရာတစ်ခုအတွက်စကားလုံးကိုချက်ချင်းရှာမတွေ့ကြကြဘူးငငယ်ကတည်တည်ချာချာတင်ကြခဲ့သလားမတင်ကြခဲ့ဘူးလားဆိုတာကိုတိကျရင်တင်ချာမှာတော်သလားမတော်ဘူးလားဆိုတာကိုကြည့်ရုံနဲ့သိနိုင်တယ် Geometry ပထမစိတ်တက္ကသထာနဲ့ အကေရအတင်ချအချိန်ကတော့လောက်ကိုမသိရင်ရှစ်ဆက်ပြီးသင်္ကန်းစာတွေကိုဆက်လိုက်ဖို့မလွယ်တော့ဘူး။အရာဝတ္ထုများစွာကိုရောထွေးတင် जा ခြင်းထက်နည်းနည်းကိုတည်တည်ချာချာသင်တာကပိုကောင်းတယ်။တီယုညှူန်းတန်းကခေါင်းကြီးကိုသေးဖြစ်နေရင်တီဇာတွေများနေရင်အချိနီပဲ။ပညာတင် जा ရရဲ့ရည်ရည်ချက်ဟာအတက်ပညာရက်တွေကိုထုတ်လုတ်ပေးဖို့မဟုတ်ဘူး။ကောင်းမွန်တက်ကြရတဲ့စိတ်ထားတွေကိုထုတ်လုတ်ပေးဖို့ဖြစ်တယ်။ဒီလိုဖြစ်ဖို့အတွက်တစုံတခုသောစီကန်းလိုတယ်။ Latin ဘာသာနဲ့ Geometry ကိုအဓိက vartheta တင်ရမယ်လို့နပိုလီယန်ကပြောခဲ့မှုတယ်ကျွန်တော်ကတော့အဲ့ဒီအထဲမှာတမိုင်းနည်းနည်းယူပဗေရာနည်းနည်းပြီးတော့အဲ့ဒီအတိုင်းဘာသာစကားများများထပ်ထည့်ခြင်း ਨੇ ဒီတော့ဆိုရင်လို့လောက်ပါပြီတမိုင်း ਨੇ သိပံပညာရဲအများကိုတင် जा ရမှာစာတင်သားတပည့်ဟာနောက်ဆုံးပေါ်တွေးရှိချက်တွေနောက်ဆုံးပေါ်သဘောတရားတွေကိုတိဖို့မလိုပါဘူးဒါပေမဲ့တမိုင်းရဲ့နီနာဟာဘာလဲသိပံပညာရဲနီနာဟာဘာလဲဆိုတော့ကိုတော့တိဖို့လိုပြီးနိုင်မယ် ကလေးအဖို့ခិត្តေယူပါပေရာပညာရှင်တွေရဲ့အသေးစိတ်ရှင်းလင်းဖို့ဆိုချက်တွေထပ်အတော်အတန်ရှင်းလင်းလွယ်ကူတဲ့ဆော့ဆော့ပိုင်းပညာရှင်များရဲ့အကြံတွေကပို့ပြီးရှင်းလင်းနေအထုံးချရတယ်။ကြပြဆရာဒတနာဆရာအာလင်းကတင်ပြမှုဟူသည်လုံးဝနှိမ့်ကျရမည်ဖြစ်ပေ၏လို့ပြောခဲ့မှုပါတယ်။ဒီစာကြောင်းကလေးဟာရည်ဟောင်းရည်ကျေးမှုကိုပြစ်ပေးခြင်းနဲ့ကျွန်တော်တို့ခិត្តေပညာရေးသမားတွေအတွက်တော်တော်မှတ်သားဖို့ကောင်းတဲ့စကားကလေးတစ်ခုဖြစ်ပါတယ်။ခင်မီအောင်တင်င်းချက်လက်တိအောင်လို့တာရည်ကျေးမှုမဟုတ်ပါဘူး။ လုံငယ်ရီဟာခင်မိအចောင <laughs> ်းချင်းရ <laughs> ီကိုသိနေဖို့ထက်ယဉ်ကျေးမှုရှိဖို့ကပိုလိုအပ်နေပါရဲ့။စာဖတ်တော်ကိုလှုပ်လှုပ်တလို့ခေါ်နိုင်ပါမလား။ကြပြဆရာဘာလီရီကတော့စာဖတ်ချင်းဟာပြစ်တံပေးခြင်းမခံရရဲမကောင်းမှုတစ်ခုလို့ဆိုတယ်။ယတနာဆရာဒေကာကတော့စာဖတ်ချင်းဟာအတိတ်ရာဇဝတ်မှုများကဂုံတည်င်းကြော်ကြားသောပုံကွန်များနဲ့တွိ့ဆောင်စကားပြောခြင်းလို့သူနဲ့ပြောင်းပြန်ပြောခဲ့တယ်။သူတို့နှစ်ယောက်စလုံးမှန်းကြပါရဲ့။စာဖတ်ချင်းကိုဖိင်းလို့တဖို့ထားမိခွေးရင် လရှိအစ်စင်မကဘာကြီးကထွက်ပြေးတဲ့နီးလန့်တစ်ခုနေနဲ့အုံပြူရင်စိတ်ကူးရုံဘူတွေကိုထွက်ပြေးတဲ့နီးလန့်တစ်ခုဖြစ်အုံပြူရင်စာဖတ်တာဟာမကောင်းမှုပေါ့ဒီလိုမကောင်းမှုဆွဲနေတဲ့လူတွေဟာစာကိုအမြဲဖတ်ကြရဲသူတို့ဘူစာထဲမှာပတ်သမယာအရာတိုင်းဟာကောင်းတယ်ဆွဲဆောင်ကြမ်းကြီးကိုလှမ်းပြီးရေစေးရေးနီးနဲ့ပတ်သက်တဲ့စောင်းဘားတစ်ပုတ်ကိုတဲကြီးမဲကြီးဖတ်တယ်လက်နဲ့ခဲရံမီးချောက်အချောင်းကိုရေးထားတဲ့စောင်းဘားကိုလဲတူတဲကြီးမဲကြီးဖတ်တယ် ခမ်းထဲမှာတယောက်တည်းရှိနေတာနဲ့တဏှာမှာပုံထားတဲ့ဆာနေစင်းပုံကြီးကိုလှန်လို့ပြီးတွေ့ရကိုကောက်ဖတ်လိုက်တော့တာပဲဥပဒါကိုစဉ်းစားတွေးတော့ဖို့အချိန်မပေးတော့ဘူးသူတို့ဟာအတွေ့အကြုံကိုလည်းမရှာတော့ဘူးအချက်လက်ကိုယ်လည်းမရှာတော့ဘူးသူတို့ကိုကိုရောခပါကြီးကိုရောမမြင်အောင်တားဆီးဟန်တားထားတဲ့စကလုံးစင်တန်းတွေထဲမှာကိုပဲလိုက်လံရှာဖွေနေတော့တာပဲဒီလိုစာဖတ်တဲ့အခါကျတော့အစ်ဒီဖတ်တဲ့စာရတွေကဘာမှလည်းမရလိုက်ကြတော့ဘူးသတင်းချက်လက်ရင်းမြစ်အမျိုးမျိုးကိုအခြေခံတဲ့တမိုးညှိနိုင်မှုတွေကိုလည်းမလုံးနိုင်ကြတော့ဘူးပေါ့ ဒီလိုအကျင့်ပါလာတဲ့အခါကျတော့ဆာဖက်ချင်းဟာပျော့ညံ့ပြီးဘာမှအကျိုးမရှိတဲ့အလုပ်တစ်ခုဖြစ်လာခဲ့တယ်။ဆာမျက်နာတွေကိုတရပီးတရအလန်ဖတ်သွားပေမဲ့အစိတ်ဝင်စားမှုလည်းမရှိတော့ဘူး။အနက်ဒိတ်တွေကိုနားလဲသဘောပေါက်ခြင်းလည်းမရှိတော့ဘူး။ဖတ်တဲ့စာတွေကိုစိတ်ထဲမှလည်းစွဲမှတ်မထားနိုင်တော့ဘူး။ဉာဏ်ညက်အောင်လည်းမလုပ်နိုင်တော့ဘူး။အပြင်ပြည့်ဖတ်ခြင်းကတော့တက်ကြွတဲ့အကျိုးရှိတဲ့ဖြစ်စဉ်တစ်ခုဖြစ်တယ်။ဝိတုကြိုက်သူဟာအပြင်ပြည့်သဘောနဲ့ဖတ်ခြင်းဖြစ်တယ်။အလားအပါကိုတွေးရမလား ကိုခံစားချက်တွေကိုလှုံ့ရှားစေမဲ့မြင်မားသွားစေမဲ့အရာမျိုးကိုတွေ့ရမလားဆိုတဲ့မျှော်လင့်ချက်နဲ့ဖတ်ကြရတယ်။ဒါမှမဟုတ်ကိုမတွေ့ဘူးတဲ့စွန့်စားခန်းမျိုးကိုတွေ့ရမလားဆိုတဲ့မျှော်လင့်ချက်နဲ့ဖတ်ကြရတယ်။တချို့ကြတော့လဲစာရေးဆရာတွေ၊ကဗျာဆရာတွေ၊ညီတိဆရာတွေထဲမှာကိုအတွေ့အကြုံမျိုးကိုခံစားချက်မျိုးတွေကိုပုံပြီးထင်းထင်းရှားရှားကြည်လင်လင်တွေ့ရမလားဆိုတဲ့မျှော်လင့်ချက်နဲ့ဖတ်ကြရတယ်။တချို့ကြတော့လဲတမိုက်ခေတခေအကြောင်းကိုအာရုံစိုက်ဖတ်နေခြင်းမဟုတ်ပဲ လူရဲခံစားချက်ဟာရာဇွနစ်တွေတခြားမှာဘလောက်ကျွဲပြားချာနာကြတယ်လဲဘလောက်တုန်လှီကြတယ်လဲဆိုတာကိုတည်ကျင်စိမ့်နဲ့ဖတ်ကြရတယ်။ဒီလိုအပြင်းပြေဖတ်ခြင်းဟာတန်ရှင်းအပြစ်ကင်းနဲ့နောက်ဆုံးတစ်မျိုးကတော့အလုတဘောစာဖတ်ခြင်းပဲ။ကိုယ်စိတ်ထဲမှာတွေးနေတဲ့အတွေ့ကိုယ်စိတ်ထဲမှာဖွဲ့စည်းနေတဲ့အယူဆအဆောက်အုံကိုအထောက်အကူပြုဖို့အတွက်တစ်စုံတစ်ခုတော့အတိကုန်ရမှာလားဆိုတဲ့သဘောနဲ့ဖတ်ကြရတယ်။အလုတဘောစာဖတ်ခြင်းကိုလုပ်မှန်ဆိုရင်ကိုကလည်းမှတ်ဉာဏ်လိုပါတော့သိမကောင်းဘူးဆိုရင် တဲ့ထဲမှာခဲရန်ကိုကိုင်းပြီးဖတ်တဲ့နေကိုတုံးတင်တဲ့စာပိုက်တစ်ပိုက်ကိုနှစ်ခါလိုက်ရှာရတာဟာအချိန်ကိုဖြုံးတိရရောက်တယ်။ကျွန်တော်ဖြစ်ပြက်ကိုပဲဥပမာပြခြင်းနဲ့သမိုင်းကျမ်းလေးနဲ့တဲ့ကျမ်းကိုကျွန်တော်ဖတ်ရင်အရေးကြီးတဲ့စာပိုက်ပါတဲ့စာမျက်နှာကိုစာအုပ်အုံတွင်းဘက်မှာကျွန်တော်မှတ်ထားလိုက်တယ်။ဒီနည်းအားဖြင့်ကိုလိုတဲ့ခါမှာဒီစာပိုက်ကိုရှာခြင်းရင်စာအုပ်တုပ်အလုံးကိုရှောက်လှန်နေပုံမလို့တော့ပဲအလွယ်တကူရှာလို့ရသွားတယ်။အခြားသောအုပ်များမှာလိုပဲစာဖတ်တဲ့အုပ်မှာလည်းစီမင်းစည်းကမ်းတွေရှိတာပဲ။ မြမက anyway, um, ြီးကိုအပေါ်ယံတည်တာထက်စာရီးဆန်နေနေနဲ့အချောင်းရံနေနေကိုပြပြုံစုံထဲထဲဝင်ဝင်တည်တာကပိုပြီးအဖို့တန်နေ။စာအုပ်တုပ်ကိုဖက်လိုက်တဲ့အခါမှာအဲ့ဒီစာအုပ်ထက်ကကောင်းတဲ့ချက်လက်တွေကိုပထမတစ်ချောင်းဖက်ရုံနဲ့ကောင်းကောင်းတည်တာမဟုတ်ဘူး။ငွေရွေစင်စာအုပ်ရွေးချယ်ရမှာအကောင်းဆုံးนี่ကတော့လောကကြီးမှာမိစေတင်ငယ်ချင်းရွေးတယ်လို့ရွေးတယ်နေ။အဲ့ဒီမိစေတင်ငယ်ချင်းကိုတွေးပြီးရွေးချယ်ပြီးစက်ဆန်ပြီးဆိုတာနဲ့သူတို့နဲ့အတူကြီးတီထိပ်ပေါင်းမလို့ပါဘူး။ မွန်တင်းရဲ့စိန့်ဆိုင်းမွန်ရဲ့ရက်ရဲ့ဘားဆက်ရဲ့တမမုတ်ဘရွတ်စ်ရဲ့သူတို့လောက်ကိုရရင်နီနီပေါင်းသွားရင်နှလုံးတော့ပါတယ်။စာဖတ်တဲ့အခါမှာအတိတ်ကကြီးကျယ်ထင်ရှားခဲ့တဲ့စာရေးဆရာကြီးတွေကိုအထူးအာရုံစိုက်တင်နေ။ပြစ်စုံပန်စာရေးဆရာတွေနဲ့တန်းဝင်ရင်းနီဖို့ကြိစသဟာလိုလဲလိုအပ်တယ်။ဒါဘာဝလဲကြပါရစေ။ဘာဖြစ်လို့လဲဆိုတော့သူတို့ကိုဖတ်မှသားရင်ကျွန်တော်တို့တောကားတွေကျွန်တော်တို့လိုလားချက်ရှိတဲ့မိစွေမျိုးတွေကိုတွေ့နိုင်မှာကို ဒါပေမဲ့ကျွန်တော်တို့ဟာဘာမှအယဉ်မကြည့်တဲ့အသေးမွှားစောက်ပင်လေကြီးတဲမှာနှိမ့်ညွတ်မသွားသင်ပီးဘူးစာပေလောကမှာအကောင်းဆုံးလဲရာလို့ဆိုတဲ့စာပေတွေဟာများပြားလွန်းတဲ့အတွက်ကျွန်တော်တို့အကုန်အစင်မသိနိုင်ဘူးဒီတော့အတိတ်ကရွေးပီးခဲ့တာကိုကျွန်တော်တို့ယုံကြည်အားထားဖို့လိုတယ်လူတယောက်ဟာမှားနိုင်တယ်မျိုးဆက်တစ်ဆက်ဟာလည်းမှားနိုင်တယ်ဒါပေမဲ့လူပောင်ကြီးလူမျိုးနယ်ကြီးတစ်ခုလုံးကတော့မမှားနိုင်ဘူးဟိုမှာတက်စီးတက်စ်ရှေးစပီးယားနဲ့မော်လေတို့ဟာဂုဏ်တည်တဲ့အမှန်တကယ်ထိုက်တန်သူများဖြစ်တယ် ဒါကြောင့်ကျွန်တော်တို့ဟာအခြေရဲ့စမ်းသပ်မှုကိုမခံရသေးတဲ့စာရေးဆရာတွေထက်သူတို့ကိုပို့ပြီးဦးစားပေးရလိမ့်မယ်။ကျွန်တော်တို့ဟာကျွန်တော်တို့ရဲ့စားပွဲအာဟာရကိုကောင်းစွာဖြည့်ဆည်းရလိမ့်မယ်။စိတ်တိုင်းမှာသူနဲ့တင်းတင်းတဲ့အစာအာဟာရရှိတယ်။ဒီတော့ဘယ်စာရေးဆရာဟာကိုစာရေးဆရာလဲဆိုတာကိုလေ့လာဖို့လိုလိမ့်မယ်။အဲ့ဒီစာရေးဆရာတွေဟာကိုမိတ်ဆွေတွေကြိုက်တဲ့စာရေးဆရာတွေနဲ့꿰ပြနိုင်လိမ့်မယ်။အချက်မှာလိုပဲစားပွဲမှာလည်းကျွန်တော်တို့တွေဟာသူများတွေယူကြတာကိုကြည့်ပြီးအံ့အားသင့်ခြင်းဖြစ်ကြရတယ်။ ဒီတော့ကိုနဲ့တင်လျော်တဲ့အရာကိုဆွတ်ဆွံ့မြမြရှိဖို့လိုတယ်။ဒီညမှာတင့်မင့်ကိုဆုံးဖြတ်နိုင်တဲ့အကောင်ဆုံးတရားသူကြီးဟာကိုကိုယ်ရိုင်းပဲမဟုတ်လား။ဖြစ်နိုင်လို့ရှိရင်စာဖတ်တော်ကိုတလီတစားတတီညင်ညင်ရှိတဲ့စိတ်ထားမျိုးနဲ့ဖတ်တင်တယ်။တိတ်ကောင်းတဲ့ပြားဆက်ကြီးတစ်ခုဒါမှမဟုတ်တိတ်လေးနဲ့ခန်းထားတဲ့အခန်းကြီးတစ်ခုကိုသွားတဲ့အခါထားတဲ့စိတ်ထားမျိုးဆိုတော့စာရွက်ကိုဟိုတစ်ရွက်ဒီတစ်ရွက်လှန်တော့တယ်လီဖုန်းခေါ်လို့ထားသွားစိတ်မပါဘဲနဲ့စောက်အောက်ကောက်ကိုင်းနည်းနည်းဖတ်ပြီးပြချလိုက်။ နောက်တနေ့မှာကောက်လှန္တာမျိုးကတော့ဆာဖတ်ချင်းမမိဘူးတကယ်စစ်မှန်ဆာဖတ်သူဟာရှီလဲရတဲ့ညနေခင်းမှာတယောက်တည်းအချိန်ရအောင်ဂျန်ဖန်လုပ်တယ်ကိုတိတ်သဘောကျတဲ့စာရေးဆရာမျိုးဆိုရင်စောင်းတွင်တနင်္ဂနွေနေ့တညညလေးကိုအယံသိမ့်ပြင်ထားတယ်ဘားဆက်တို့စတင်တယ်တို့ဝတ္ထုမျိုးကိုဖတ်ချင်နေတော့မှမီးရထားခရီးရှည်သွားရရင်သူတိတ်ဂျေဇူးတင်တယ်ဂီတာချက်သူတယောက်ဟာစရာဘစ်ကီရဲ့ပက်တရုရှ်ကတေးတစ်ချင်းကြီးတဲ့က ပြဆလတ်ရရဲ့အဖွဲကိုရောင်းရင်ပုံဝင်ခိုက်ပြီးကြည်နူးသွားသလိုစာအုပ်တအုပ်တွေကသူ့အလွန်ကြိုက်တဲ့စာပိုက်တစ်ပိုက်ဒါမှမဟုတ်စာကြောင်းတကြောင်းကိုပြန်ဖတ်လိုက်ရရင်တိတ်ပြီးပုံဝင်ခိုက်ကြည်နူးသွားရတယ်။ဒီတော့ကိုကူကူတကယ်အမှန်ကောင်းတဲ့စာအုပ်တွေနဲ့ထိုက်တန်အောင်ကြိုးစားပါ။ဒီစာအုပ်တွေဟာဘလို့အရသာမျိုးကိုပြီးရမပြီးဘူးဆိုတာကတော့ကိုကဒီစာအုပ်တွေပေါ်မှာဘလောက်တမိုးထားသလဲမထားသလဲဆိုတဲ့အချက်ပေါ်မှာတည်နေတယ်။ခန်စားမှုအတွက်စင်နိုင်မြင့်တွေကိုအဲ့ဒီခန်စားမှုအတွက်စင်ကိုကြုံတွေ့မှုသူများ ဒါမှမဟုတ်သူတို့ရဲ့ပွင့်လန်းခြင်းကိုမျှော်လင့်ချက်တို့တော့ကားလို့နဲ့စောင့်နေရတဲ့လူငယ်များသာလဲစိတ်ဝင်စားကြတယ်။မိနစ်တုံးကစွန်စားကံဝတ္ထုတွေလောက်သာတရှိန်မမဖတ်လာခဲ့ပြီးဒီနှစ်ကျတော့အချစ်ရဲ့ကြီးနူးစရာတွေဝေဒနာတွေကိုခံစားတက်လာတဲ့အတွက်တွန်စွိုင်းရဲ့အင်နာကရီနီနာလိုဝတ္ထုမျိုးကိုနှစ်သက်ဆွဲလန်းထားတဲ့လူငယ်လုံမငေပြောက်ကိုတွေ့လိုက်ရတာတော့စိတ်လှုပ်ရှားစရာကောင်းတဲ့အမြင်ကွင်းမှာရှိနိုင်ပါမလား။လှုပ်ရှားမှုကိုကြိုက်သူများဟာ Kipling ကိုဖတ်ကြတယ် နိုင်ငံကောင်းဆောင်တွေကတော့တက်စီးတက်နဲ့ရက်စ်ကိုဖတ်ကြတယ်။မတရားတဲ့အစိုးရတခုကသူ့စီကမော်ရိုကိုနိုင်ငံကိုလူယူသွားပြီးတဲ့နောက်တနေမှာလေယော့တီဟာရှေးစပီးယားရဲ့ကိုရီရိုလင်းနက်ပြဇတ်ကိုဖတ်နေရကိုမြင်ရတာဟာတော်တော်ကြက်တီးရှိတယ်။ဆော့ဖတ်ချင်းနှုပင်ကဆိုတာတခြားမဟုတ်ဘူး။စာအုပ်တွေထဲမှာလူဘွားကြီးကိုတွေ့လိုက်ရတာကနေပြီးလူဘွားအချောင်းကိုပုံမတိနားလည်အောင်လုံနေတဲ့အမှုပင်ငါပဲဖြစ်တယ်။ အနုပညာရှင်တရားရဲ့အလုံးဟာတပိုင်နဲ့တည်းမှာလက်မှုပညာရှင်တရားရဲ့အလုံးနဲ့တူတာလည်းရှိတယ်မတူတာလည်းရှိတယ်။နှဦးစလုံးဟာအတတ်ပညာဆိုင်ရာကျွမ်းကျင်မှုရှိရလိမ့်မယ်။အတတ်ပညာဆိုင်ရာကျွမ်းကျင်မှုဆိုတာရှေးဆရာကြီးများရဲ့လက်ရာများကိုဂရုတစိုက်လေ့လာစီပူခြင်းစိတ်ရှည်စွာလေ့လာခြင်းဖြစ်တာရနိုင်နေ။ပါရမီအခမ်းရှိဖို့ကတော့လိုတာပေါ့လေ။ဒါပေမဲ့မွေးမြူပြိုးထောင်ပေးခြင်းမရှိရင်အဲ့ဒီပါရမီခံတီပင်လျုံသွားနိုင်တယ်။ ကြ ቢያ ဆရာဘာလီရီအလွတ်လွတ်တာကိုကျွန်တော်မြင်ခဲ့ဖူးတယ်။ Bruce ရဲ့လရေး copy တွေကိုကျွန်တော်ဖတ်ခဲ့ဖူးတယ်။စိတ်ရှိလက်ရှိရှာဖွေထားတာထတလဲလဲပြင်ဆင်တာကိုပြောချင်တဲ့အတွေးခေါ်ကိုရှင်းရှင်းလင်းလင်းပေါ်ပြနိုင်အောင်စကလုံးရှာတာ။ချိနောက်ညညွတ်အောင်စီစဉ်တကျဖြစ်အောင်အားထုတ်ရတာတွေကိုတွေ့ရတယ်။အဲ့ဒီအချက်တွေဟာစာကောင်းကိုရေးနိုင်ဖို့လိုအပ်တဲ့အခွန်းသေးတော်နိလမ့်ပဲ။တန်းဆောင်တီးဝိုင်းကြီးတဝိုင်းအတွက်တီးသွားကြီးတစ်ပုဒ်ကိုစပ်ဖို့ရှုပ်ထွေးတဲ့ဂီတာလေးချင်းတင်ချင်တယ်လို့ရတယ်။ ပါမရှင်မဟုတ်ခဲ့ရင်ဒီလိုလက်ရများဟာခြေကြပင်ပန်းနဲ့လ ీల တင်ချောင်းမှုကသာပေါ်ထွက်လာနိုင်နေ။အမြင့်ဆုံးသဘာဝခံစားမှုအပြည့်ထမ်းဆုံးသောအနုပညာရမလေးကျင့်တင်ချောင်းမှုသဘောနဲ့ကာယလေးကျင့်ခန်းသဘောဟာအမြင့်ပါနေတယ်။နောက်ဆုံးမှအနုပညာရှင်ဟာအထွေကြောင့်ကိုရလာတယ်။ရေးဟန်နဲ့လက်ရများတီချောင်းမှုရှိလာတယ်။အဲ့ဒီလိုဖြစ်လာတော့အနုပညာရှင်ဟာကိုယ်ဖော်ပြချင်တာကိုလှိမ့်လင်းမြန်မြန်တတ်တဲရဲရဲနဲ့လှုပ်တက်လာခဲ့တယ်။အเจ้าမသိသူတွေအဖို့တော့ ဒီလိုလုံနိုင်တာကိုကြည်ပြီးတအံ့တောဖြစ်နေကြတာပေါ့ပကြကားတကားကိုတန ਾਈ လောက်အတွင်းမှာအပြီးဆွဲလိုက်လို့ပကြီးကျော်ဝစ်စလာကိုဝိုင်းဝန်းပြစ်ဆိုတဲ့ခါမှာသူကနည်းနည်းကလေးမှဂိမဆိုင်ခဲ့ဘူးသူကပကြကားတကားလောက်ကိုတန ਾਈ လောက်နဲ့ဆွဲနိုင်ပြရပေါ့မရှိလို့လဲဆိုတော့သူတသက်လုံးပကြကားတွေကိုကြည်ရေးခဲ့တာကိုဒါပေမဲ့လက်မှုပညာရှင်တယောက်ဖို့အကြီးကလိုအပ်တဲ့ဒီအတတ်ပညာကျွမ်းကျင်မှုဟာအနုပညာရှင်တယောက်ဖို့တော့သူ့အလို့ရဲ့အစိပ်ပိုင်းတစ်ပိုင်းသာဖြစ်တယ် ကြက်တဘုတ်ကိုခန်စားချက်များနဲ့မကြီးသကလုံးများနဲ့သာရှိတယ်လို့ပါလေရီကပြောခဲ့မှုတယ်။အမှန်ကတော့ခန်စားချက်ရောသကလုံးတွေရောလိုအပ်တာကြီးပါပဲ။အနုပညာဒသနာတရက်ကိုစဉ်းစားလိုက်တာနဲ့တပြိုင်နက်ကျွန်တော်တို့ဟာတဘဝကြီးကကျွန်တော်တို့ကိုချမှတ်ထားတဲ့အစီအစဉ်နဲ့ပုံတံတန်းတို့အကြောင်းကိုစဉ်းစားရလိမ့်မယ်။ပုံတံဟာလိုအပ်တယ်။ဒါပေမဲ့ပုံတံတန်းဘလောက်ပဲပြည့်စုံနေပါစေအကြောင်းအရာရဲလို့မပါရင်ကျွန်တော်တို့ကိုဆဲဆောင်နိုင်မှာမဟုတ်ဘူး။ ビートーヴェンのシンフォニーတွေဟာပုံတံတားရကြီးဘာမှပြောစရာမရှိဘူး။ဒါပေမဲ့သူ့ကြီးပဲဆိုရင်ကြောက်ကောင်းမှာမဟုတ်ဘူး။ဒါဖြစ်လို့ကျွန်တော်တို့စိတ်ကိုလှုံ့ရှားစေနိုင်တဲ့လေဆိုရင်အဲ့ဒီပုံတံတားတဲမှာဘီတိုဗင်ရဲ့ဝိညာဉ်တစ်ခုလုံးပူးနေလိုပဲ။သူ့အတွေးတွေ၊သူ့ဝိတ္တနာတွေ၊သူ့ပျော်ရွှင်မှုတွေအားလုံးပါဝင်နေလိုပဲ။ရေဆင်းဟာလည်းပုံတံတားမှာဘာမှပြောစရာမရှိဘူး။ဒါပေမဲ့ရေဆင်းရဲ့ခံစားချက်တွေမပိုင်သူ့ပじကာတွေဟာဘလို့ဖြစ်နေမယ်ထင်တယ်။ ဒါကြောင့်မအနုပညာရှင်ဟာအတက်ပညာကျွမ်းကျင်မှုရှိအောင်နဲ့မလုံလောက်ဘူး။လူပညာရှင်ဟာအသက်ရှင်နေရလိမ့်မယ်။ကြပြားဟာငိမ့်အမှုတွေမှာပြန်လဲပေါင်းစည်းသွားတဲ့စိတ်ကံစားချက်ဖြစ်တယ်လို့ပြောလို့ရှိကြတယ်။ဒါပေမဲ့အနုပညာရှင်တယောက်ရဲ့ပုံရမှာအနည်းဆုံးအစိတ်ပိုင်း၃ခုပါဝင်ဖွဲ့စည်းနေတာကိုကျွန်တော်တို့သိရတယ်။အရာတွေကတော့ရုပ်ခန္ဓာဆိုင်ရာနဲ့စိတ်ပိုင်းဆိုင်ရာအစိတ်ပိုင်း။အဲ့ဒီအစိတ်ပိုင်းရှိမှသာလျှင်လူတယောက်ဟာဘလို့သဘောရှိတယ်ဆိုတာကိုကြပြားဆရာသိနိုင်နေတယ်။ နေ Now, uh, ain, ာက်အစိပ်ပိုင်းတစ်ခုကတော့တွေးတော့စဉ်းစားမှုနဲ့စိတ်ကူးမှုအစိပ်ပိုင်းနောက်ဆုံးအစိပ်ပိုင်းတစ်ခုကတော့အတက်ပညာဆိုင်ရာအစိပ်ပိုင်းဖြစ်တယ်အဲ့ဒီအစိပ်ပိုင်းဟာနည်းနိုင်တယ်တိုးနိုင်တယ်ဒီနေ့ကိုနှစ်နာရီလောက်ပဲစိုက်ရည်စိုက်ရည်ဆရာကြီးမျိုးကိုကျွန်တော်တွေ့ဘူးတယ်ဒါပေမဲ့အဲ့ဒီလိုမြေးခင်မှာအချိန်တော်ကြာအောင်တွေးတော့စဉ်းစားရတာစားဖက်ရတာစကားပြောရတာတွေရှိတယ်ဒါတွေဟာလည်းအလားတူလိုအပ်တဲ့အလုပ်ပေါင်းဒံတန်းတမျိုးဖြစ်ပါတယ်ကောင်းပြီဒါဖြစ်ရင်ဘုနှုပညာရှင်ဟာလောကကြီးထဲမှာနေရမလား လောကကြီးအပြင်မှာနေရမလားဒီမိကွန်းကတော့ဖြီလို့မရတဲ့မိကွန်းလို့ကျွန်တော်ထင်တယ်။သူတော်စင်များလို့ထီးကျန်နေထိုင်ခြင်းမျိုးဟာအနုပညာရှင်တော်တော်များများအဖို့တော့အချိုးမများလှဘူးလို့ထင်တယ်။ကိုယ့်လက်ထဲမှာဖန်ပြီးစရာအကြောင်းအရာတွေရှိနေတော့လူလောကနဲ့ကင်းကွာပြီးအစာကြီးနေနိုင်လားပေါ့အစာကြီးလုံးလုံးနေနိုင်လားပေါ့။စာရေးဆရာကြီးဘရူဆာဖွဲ့နေရံတွေကာထားတဲ့သူ့အလုံးခမ်းထဲမှာတယောက်ထီးတဲ့နေပြီးသူ့ရဲ့အတိတ်ကိုပြန်ရှာဖွေလေးရှိတယ်။အကယ်၍ကျွန်တော်တို့ဟာသူ့နေထိုင်နေဒီနရီကိုရပြီ သူလ <cin> <and true> ိ <os> ုပဲမှတ်ဉာဏ်ကောင်းတယ်ဆိုရင်တော့အเจ้าမဟုတ်ဘူးပေါ့ကျွန်တော်ရဲ့အတိတ်ဘဝတွေကနေပြီးအเจ้าရယ်အမကြီးပြန်စင်းစားဖော်ထုတ်လို့ရနိုင်တာပေါ့ဒါပေမဲ့ကျွန်တော်တို့ဟာ proof လို့သလို့မလုပ်နိုင်ဘူးလေကျွန်တော်တို့အများစုဖို့တော့အလွတ်လွတ်ချိန်တဲ့အပန်းဖြေချိန်ဟာတလဲစီရှိနေဖို့လိုတယ်လူတယောက်ဖို့ကုကုကိုချိန်တဲ့ရောက်ရဲနေတော့ဒီစုံတစ်ခုသောလုပ်ငန်းကိုစွန့်စားအောင်မြင်ဖို့ဖြစ်စေနေတော့မှတယောက်တည်းနေရတာဟာအလွန်ကောင်းတယ်လို့ကားသေးကပြောခဲ့မှုတယ် လုပ်ငန်းအောင်မြင်ဖို <uh <language> ့အတွက်တယောက်တည်းအထီးတည်းမနေခင်မှာကျွန်တော်တို့လုပ်မဲ့လုပ်ငန်းဟာတိကျရေရတဲ့လုပ်ငန်းတစ်ခုတော့ဖြစ်ဖို့လိုတယ်။နားနည်ကျဲနှုပညာဟာအလွတ်လွတ်ကျဲနှုပညာရဲ့အစိပ်ပိုင်းတစ်ခုဖြစ်တယ်။မောပန်းပြီးနားယူဖို့လုံလောအပ်နေတဲ့လူတယောက်ဟာကောင်းတဲ့အလုပ်တစ်ခုကိုမလုပ်နိုင်ဘူး။အိမ်မပျော်တဲ့ညာတွေလုံမြောက်ပြီးတဲ့နောက်ကြောက်စရာကောင်းတဲ့မန္တခင်းတွေကိုကျွန်တော်တို့မကြခဏတွေ့ဘူးခဲ့ကြတာပဲ။အဲ့ဒီခါမှကျွန်တော်တို့ရဲ့အုန်းနောက်တွေဟာအလွတ်လွတ်ဖို့ညင်ဆန်ကြတယ်။ အဲ့ဒီအခြေမျိုးမှာအလုံးစုံကျဉ်းဉာဏ်နဲ့ပတ်သက်တဲ့မှုတွေကိုကျင့်သုံးဖို့ကြိုးစားခဲ့ရင်အခြေအနေပဲဖြစ်မှာပဲအဲ့ဒီအခြေခံမှုတွေကိုကျင့်သုံးအောင်ထဲ့ဖို့ကျရင်ကျွန်တော်တို့ရဲ့စိတ်နေကိုယ်ဟာအခြေအနေကောင်းမွန်နေဖို့လိုတယ်။လူရဲ့ကိုယ်ခန္ဓာစနစ်ဟာအလုံးနဲ့အနှာယူမှုတွေကိုတလဲစီအလဲမပေးဘဲနေလို့မရဘူး။အင်္ဂလူးဆက်စုံလူမျိုးတွေရဲ့တည်နှက်ကုံအားလည်းရစနစ်ဟာလူမှုအကျမရေးအတွက်တော်တော်မျိုးမြင်ရှိတဲ့စနစ်ဖြစ်တယ်။ဥရောပတိုက်ကြီးရဲ့ကံကြမ္မာနဲ့ပတ်သက်တဲ့ဆုံးဖြတ်ချက်ကြီးတွေကိုချနိုင်ရပေမဲ့ မောပန်နွမ်းနေလွလို့မျက်လုံးကိုယ်တော်ကောင်းကောင်းမဖွင့်နိုင်တော့တဲ့အပြင်းတစ်ကက်ဘိနက်ဝင်ကြီးတွေကိုကျွန်တော်မြင်ခဲ့ဖူးတယ်။ဒီလိုကိစ္စမျိုးမှဆိုရင်အားယူဖို့ဟာမလွယ်မတွယ်လုပ်ရမယ်။တာဝန်ဝတ္တရားကြီးတစ်ခုဖြစ်လာတယ်။ကိုယ်ခန္ဓာအားစိုက်ထုတ်ရလို့မောပန်နွမ်းနေနေတဲ့အခါမျိုးမှာနားနေမှုဟာခက်ခဲတဲ့ဥပညာတရားမဟုတ်ပါဘူး။မောပန်နွမ်းနေတဲ့လူတစ်ယောက်ဟာအိပ်ရာပေါ်ပြင်လဲလိုက်တာနဲ့တစ်တုံးကြီးလိုအိပ်ပျော်သွားမှာပဲ။ဒါပေမဲ့စိတ်အားထွန်မှုကြောင့်ပြင်ပနွမ်းနေရတဲ့ဆိုရင် လူအဆ <laughs> ုံးအချိန်မှာတော့တော်တော် ਨੇ အိပ်ပျော်ခြင်းကိုရောက်မှာမဟုတ်ဘူးဒီလိုအခါမျိုးမှာတော့အိပ်ချင်းဥပညာကိုနားလည်ဖို့လိုလိမ့်မယ်အိပ်ချင်းဥပညာရဲ့လှုပ်ဝက်ချက်တွေကတော့ဒီလိုပါအိပ်ပျော်ခြင်းနဲ့ဆိုရင်ငါဟာအိပ်ပျော်တောင်းနေတဲ့အစွမ်းရှိရမယ်လို့ကုက္ကူကိုယုံကြည်ရမယ်တနည်းအားဖြင့်အော်တိုဆူဂျက်ရှင်လို့ခေါ်တဲ့ကုက္ကူကိုအမိပေမှုလို့ရအောင်ရမယ်အဲ့ဒီအမိပေမှုကိုလောက်ရအောင်အလွန်ပမာဏနည်းတဲ့အိပ်စိနည်းနည်းဟာအထူးတုံ့ဝင်နေတယ် အိပ်တဲ့အခါမှာကိုယ်ခန္ဓာပြေလျော့မှုကိုအများဆုံးရရှိနိုင်တဲ့ပုံစံတစ်မျိုးနဲ့အလဲလျောင်းရမယ်။အခမ်းအနားလုံးဝမှောင်နေရမယ်။အပူချိန်ဟာလည်းမျှတပြီးသက်တမတ်ထည့်ဖြစ်နေရမယ်။ပစ္စုတ်ပန်နဲ့ဆိုင်တဲ့အထွေတွေဟာအိပ်မပျော်အောင်လုပ်တဲ့အတွက်ပစ္စုတ်ပန်အချောင်းကိုမတွေးမိအောင်လုပ်ရမယ်။ဖြစ်နိုင်ရင်ကျွန်တော်တို့မှာပူပင်သောကတွေမရှိသေးတဲ့ရှေးဝေးတဲ့အိပ်ချောင်းတွေကိုတွေးမိအောင်စိတ်ကိုဝေခိုင်းရမယ်။ခေါလီဘွားတို့၊လူမမယ်ဘွားတို့ကိုပြန်စင်စားရမယ်။ဟိုတခါတော့မှဖြစ်ခဲ့တဲ့အကြောင်းတွေကိုပြန်တွေးရမယ်။ ပေးထားတဲ့မြေကွန်အောင်မှာသူတို့ကိုမြင်အောင်လအောင်ပုံဖော်ကြည့်ရမယ်။အဲ့ဒီခါမှာအိပ်ပြုံအောင်လုပီးတဲ့ငင်းချမ်းတဲ့ကဘာလေးကိုတဖြည်းဖြည်းရောက်လာလိမ့်မယ်။ခြားနာပဲမြင့်ထိရောက်တဲ့တခြားနည်းတနည်းရှိသေးတယ်။အဲ့ဒါကတော့အိပ်မပြော်တာကိုရေးကြီးခွင့်ကျယ်လုမနေပဲဘာမှအရေးမကြီးဘူးလို့သဘောထားလိုက်တာ။ကံကောင်းတဲ့ကိစ္စတစ်ခုပဲလို့အောင်းမိလိုက်တာ။စအုပ်တစ်အုပ်ကိုကောက်ဖတ်တာ။ဒါမှမဟုတ်အလို့တစ်ခုကိုကောက်လုတာ။ဒဲချိန်တွင်းမှာအိပ်ပြော်ရမယ်လို့စဉ်းသတ်မှားပဲ။ခန္ဓာကိုယ်ကအလိုလိုပြန်ပန်းနှွမ်းနေပြီးအလိုလိုအိပ်ပြော်တော့အောင် ပြင်းပြစွာဆောင်ဆိုင်ထားတာစတဲ့နီးလန်းတွေပါပဲလှုံ့ရှားတက်ကြွပြီးစံမာတဲ့လူတယောက်ရဲ့အားလတ်ခြင်းကိုပြည့်တော်အောင်ပြည့်တဲ့ကိစ္စဟာမကြခဏအခက်ကျုံရတတ်တယ်။သူဟာအလုံးလုံးမနေရရင်ညင်းဝင်နေတယ်။သူဟာလောင်အိမ်ထဲရောက်နေတဲ့တရိစံတကောင်လိုစံပြင်မှာခေါုတ်တုတ်ခေါက်ပြင်းလျှောက်ပြီးမကောင်းမှုတစ်ခုခုကိုကျုံလွန်ဖို့ပဲစိတ်ကူးနေတော့တာပဲ။အဲ့ဒီအလုံးမရှိဖြစ်နေတဲ့အချိန်တွေကိုကွန်အောင်လုပ်ဖို့အတွက်မကောင်းတဲ့အတွေ့အကြုံတွေဟာသူ့ရဲ့ကိုယ်ခန္ဓာထဲမှာဖြစ်ပေါ်နေတဲ့အာယုံခံစားမှုတွေကိုနှိုးဆွပေးနေကြတယ်။ ခေတ္တရည်ကျေးမှုဟာတည်ထွင်မှုတွေစက်ရံနေရာတွေများပြားလာတဲ့အတွက်လူရဲ့အာလတ်ချင်တွေဟာလည်းများတီထက်များပိုတီထက်ပူလာခဲ့တယ်။ဒီတော့အဲ့ဒီအာလတ်ချင်တွေကိုဘယ်လိုအသုံးချမလဲဆိုတာကိုကျွန်တော်တို့စဉ်းစားရလိမ့်မယ်။အောက်ပါနိဒမ်းများစွာကိုဖော်ပြလိုက်ပါရစေ။အထူးတော့အလုတ်ကြိုင်များဟာအခြားသူတွေအတွက်အလုတ်ဖြစ်နေပေမဲ့ကျွန်တော်တို့အတွက်အပိုင်းဖြစ်နေဖြစ်နေတတ်တယ်။ရုပ်ရှင်သရုပ်ဆောင်ခြင်း၊ဥယင်စိုက်ခြင်း၊ငှားမြားခြင်း၊အမဲလိုက်ခြင်း၊လက်သမားလုပ်ခြင်းစတဲ့အလုပ်တွေဟာ အသက်မွေးဝမ်းကျောင်းပညာတွေအတွက်အလုပ်တွေဖြစ်ပေမဲ့အပျော်ရမ်းသမားတွေဖို့တော့အပန်းဖြေလုပ်ငန်းတွေဖြစ်တယ်။အပျော်ရမ်းသမားဟာအဲ့ဒီအလုပ်တွေကိုလေးလေးနက်နက်လုပ်နေတဲ့အချိန်သူ့အဖို့တော့အပန်းဖြေလုပ်ငန်းသာဖြစ်နေတယ်။ဘာဖြစ်လို့လဲဆိုတော့ခရိုင်းတုံးနေကြတဲ့အတွက်သားတွေနဲ့အာယုံကြောတွေကိုမသုံးမဲ့အချားသောကြက်သားတွေနဲ့အချားသောအာယုံကြောများကိုသုံးလိုက်တာဟာအနှာယူစေးတမျိုးဖြစ်နေလို့ပဲ။နောက်တစ်ကြောင်းကတော့အပျော်ရမ်းသမားဖို့အဲ့ဒီအလုပ်ကိုလုပ်ရတာဟာပြင်ပကဘာကြီးနဲ့သူနဲ့ဖြစ်နေတဲ့ပဏိပခါတွေ အဲ့စမပြေမှုတွေကနေခနာဖြစ်စေကင်းကွာသွားတယ်လို့စက္ကန့်လိုက်ရလို့ပဲအဲ့ဒီလောက်ကိုလို့လုပ်နေတော့မှသူရက်ချင်နေဆိုရင်ရက်ပြစ်လိုက်နိုင်တဲ့လွတ်လပ်မှုရှိနေတယ်နောက်ကတုံးလို့အတင်းတက်မလို့ရတာမျိုးမဟုတ်တော့ပဲလွတ်လပ်နေတယ်ကစားနည်းမျိုးမျိုးဟာလည်းခုထိတော့လွတ်လပ်တဲ့လှုံရှားမှုပုံစံတန်တမျိုးဖြစ်နေသေးတယ်အဲ့ဒီကစားနည်းတွေထဲမှာဖြေရှင်းရမယ်တကယ်ပြဿနာတွေမရှိသေးဘူးနဖတ်စလုံးကလိုက်နာပါမယ်လို့သဘောတူထားတဲ့တမင်လောက်ထားတဲ့အစည်းကမ်းစည်းမျဉ်းတွေပဲရှိတယ်စစ်တူရင်ကစားသမားနဲ့ ဘရစ်ပေကစားနေသူတို့ဟာစစ္ကြဝလာကြီးနဲ့ပဏိပခါဖြစ်နေတာမဟုတ်ဘူး။ကျွမ်းကျင်တက်မြောက်မှုနဲ့ပဏိပခါဖြစ်နေကြတာ။ဒီလိုဖြစ်နေတဲ့အတွက်အနာနေမှု့ကိုအထောက်အကူဖြစ်တဲ့ရာလနဲ့ခုပေါ်ထွက်လာတယ်။တကူကကစားပွဲရှုံးသွားရင်လည်းအရေးမကြီးဘူးဆိုတာသူသိတယ်။နောက်တစ်ချက်ကသူတို့ကစားပွဲမှာကံတရားရဲ့ဝင်ရောက်ဆက်ဖက်မှုဟာလည်းအခွင့်အလမ်းသေးတယ်ဆိုတဲ့အချက်ကိုသူသိတယ်။အနိုင်ရှုံးဟာကို့ကျွမ်းကျင်မှုပေါ်မှာအများဆုံးတည်ရဲဆိုတဲ့သဘောကိုသိတယ်။ဒီနေရာမှာအကစားကပေါ်ထွက်လာတဲ့စိတ်သက်ဆိုင်အကျိုးကျေးဇူးကိုတတိယပြုတင်နေ။ ကစားပွဲမှာစီကံတွေကိုလိုက်နာထင်းသိမ်းရမယ်ဆိုတာနှစ်ဖက်စလုံးကအတိအမှတ်ပြုထားကြတာ။ဘာဖြစ်လို့လဲဆိုတော့စီကံစည်းမျဉ်းမရှိရင်ကစားလို့မရဘူးလေ။ဒီလူစိတ်ဓာတ်မျိုးဒီလူလေးကျင့်မျိုးကိုလူတမျိုးကမျိုးဆက်ပေါင်းများစွာတထိန်းသိမ်းထားနိုင်လို့ရှင်။အဲ့ဒီလူမျိုးဟာတရားဥပဒေကိုရိုသေလေးစားတဲ့နိုင်ငံသားကောင်းတွေပေါ်ထွက်လာမှာပဲ။အခြေရေးမှာဖြစ်စေနိုင်ငံရေးမှာဖြစ်စေစီးပွားရေးလုပ်ငန်းမှာဖြစ်စေဘယူးဖြောင်းတဲ့လူတယောက်ကိုပြောခြင်းဒီလူကကစားပွဲကစားသူမှမဟုတ်ဘဲလို့အင်္ဂလိပ်တွေပြောလို့ရှိကြတယ်။ ဥယျင်ကျင်းမှုဆိုတာလက်ခံထားတဲ့ delivery ထုံးတမ်းတွေကိုလူတွေကလက်ခံလိုက်နိုင်ကြတာကိုခေါ်တာအဲ့ဒီ delivery ထုံးတမ်းတော်တော်များများဟာ tennis အက္ကစား၊စီးကန်း၊ခောက်တီအက္ကစားစီးကန်းများလို့တ miền လို့ယူထားရတဲ့ဂျာရီဖြစ်တယ်။ဒါပေမဲ့စီးမြင်စီးကန်းတွေဟာအကြောက်တရားစာရင်ခြင်းမှုကိုစားထုတ်ပြေရယ်စစ်ပွဲစားအက္ကစားကိုစားထုတ်ပြေရယ်ဖြစ်ဖြစ်လူလဲဆိုတော့အဲ့ဒီစီးကန်းတွေဟာကျွန်တော်တို့နဲ့ဒူနေထိုင်နေသူတွေရဲ့တုံ့ပြန်မှုတွေကိုကြိုတင်မြင်အောင်လုပ်ပေးနိုင်ကြလို့ပဲချက်ဒါပေမဲ့ဆိုရင် ကျွန်တော်တို့ဟာအခြားသူကိုကိုစလဲထားပြီးကျွန်တော်တို့လုချင်တဲ့အလုပ်တွေကိုလုပ်နေကြတယ်။ကျွန်တော်တို့ဟာထိုင်ကုန်မှာမလုံမရှက်ထိုင်ပြီးသူများတွေရဲ့တိရစ္ဆာန်ချက်တွေကိုကြည်နေကြတယ်။သူတို့တိရစ္ဆာန်လာကိုကျွန်တော်တို့ဘာကြောင့်စိတ်ဝင်စားနေကြသလဲ။တခြားကြောင့်မဟုတ်ဘူး။လူနဲ့ပတ်သက်တာမှန်းတည်းများဟာကျွန်တော်တို့နဲ့တဆိုင်တယံစာဖြစ်မနေလို့ပဲ။အတော်ပြတ်ဆက်တွေအဆွေးပြတ်ဆက်တွေထဲမှာပါနေတဲ့ခန်းစားချက်တွေစိတ်လုံရှောက်မှုတွေဟာကျွန်တော်တို့ရဲ့ခန်းစားချက်တွေကျွန်တော်တို့ရဲ့စိတ်လုံရှောက်မှုတွေဖြစ်တယ်။ ကျွန်တော်တို့ဟာပြားဆက်ကားပြသူများနဲ့အတူအဲ့ဒီစေးလှုံရှောင်းမှုတွေကိုခန်းဆန်းနေကြရတယ်ဒီလိုဖြစ်တာဟာဘာကြောင့်အပန်းပြေရသလဲဘာကြောင့်နားနေမှုကိုပေးတယ်လဲဘာဖြစ်လို့လဲဆိုတော့လူပညာနယ်ပယ်ဟာကျွန်တော်တို့အနေနဲ့ပါဆုံးဖြတ်ချမ်းချမ်းမဆံလို့လို့ပဲကျွန်တော်တို့နဲ့ဆိုင်တဲ့ဒါမှမဟုတ်ကျွန်တော်တို့ကိုယ်တိုင်းဖြစ်နေတဲ့ပြားဆက်ကြီးတစ်ခုအဖြစ်ပြက်ကြီးတစ်ခုဟာစိတ်ကူးကဘာတစ်ခုထဲမှာဖြစ်ပြက်နေတယ်ဒါကိုကျွန်တော်တို့သိတယ်ယတ္တခန်းဆန်းမှုဆင့်တွေနဲ့ခြင်းဝက်ဆိုင်ရာအဆင့်တွေကတော့မကြည့်ကြပေဘူးပေါ့ တဘမဲ့ပြဆက်ကြီးဟာကျွန်တော်တို့တွေကိုဘဝရဲ့အတေးအဖွဲကလေးတွေကဆွဲထုတ်သွားပြီးလက်ဆိုင်မြမြတ်တဲ့ခန်းဆောင်းမှုတွေတဲကိုကိုတိုင်ကိုယ်ကျပါဝင်သွားအောင်လုပ်ပြလိုက်တယ်။ဒီနည်းအားဖြင့်ကျွန်တော်တို့ရဲ့စိတ်နေစိတ်ထားကိုအထက်ကိုျောက်သွားစေပြီးတန်းစီအောင်လုပ်ပေးတယ်။အကြွေရွတာပြဆက်ဟာလူဘဝရဲ့နေရာမှာအဆောင်ဝင်ရောက်လာခဲလို့ရှိရင်တကယ်ဘဝတိုက်ပွဲတွေကိုကျွန်တော်တို့သာတိုက်နေစရာလိုတော့မလဲ။ထိုင်းนิยมပဲရှိတော့တာပေါ့။ သုရှင်ရဲ့ရေဒီယိုတို့ဟာကျွန်တော်တို့ကိုဖျော်ဖြေမှုလုပ်ငန်းအစ်တွေကိုလုံလိုင်အောင်နင်းနေစီလုပေးနေကြတာပါပဲအလုံးကျွန်းလိုက်ဆိုင်ရင်တော့ကျွန်တော်တို့နှင်းမွန်းသွားမှာပေါ့အိမ်ကနေထွက်ရတာဟာအနာရရဲခီးသွားတဲ့အတွက်နိုင်စဉ်ဘာဟီယာကိစ္စတွေကလှုပ်လက်သွားလို့ဒီစကားကိုပြောတာမဟုတ်ဘူးကျွန်တော်တို့အပေါ်မှာထန်းထားရတဲ့တာဝန်တွေကိုအောက်ချပေးလိုက်လို့ဖြစ်တယ်တာဝန်နဲ့သွားရတဲ့အရာရှိတွေမှအပကြံခီးတဲ့မြန်ဟာကိုယ်တဘောနဲ့ကိုယ်ကြိုက်သလိုနေနိုင်တယ် အတိုင်ဝင်းတစ်ခုပေါ်မိသားစုတစ်ခုပေါ်မှာတာဝန်တွေလည်းပါမှာမရှိတော့ဘူးနိုင်ငံသားတိုင်းမိတစ်ခုကိုတွားရင်လဲကြည့်ဆရာရှုဆရာတွေအများကြီးပဲအဲ့ဒီတိုင်းမိမှာကျွန်တော်တို့ဒရီဟာတာဝန်ဝတရားတွေကိုလည်းတတိချက်နေကြမလို့တော့ဘူးကျွန်တော်တို့အားလုံးဟာလွတ်လပ်မှုနဲ့အစ်စ်ဆိုင်နေကိုမကြခနာဆိုသလိုနိမြုပ်ကြည့်ပို့လိုတယ်အဲ့ဒီလိုနိမြုပ်တွားရင်လှုပ်ရွလှုပ်စင်အလုပ်တွေနဲ့အချိန်တွေဟာတစ်မျိုးတစ်ပုံခြားနားပြီးပြောစရာကောင်းနေလိမ့်မယ်ဒါပေမဲ့နားနေတဲ့ကာလာဟာတူတောင်းရမယ် လိုပဲရအနေငယ်ခီးထွက်လိုက်တာဟာကျွန်တော်တို့ရဲ့စိတ်လန်းဆန်းမှုကိုပြန်လေရရှိစေရေဆိုတာအံ့ဩစွာတွေ့ရနိုင်မြဲကုလုတ်ကိုတကယ်ချစ်တဲ့လူဟာအတူတန်းဆုံးနှာယူပြီးရနောက်မှာအာတိခွန်ထစ်တွေတိုးပြီးအလုတ်ကိုပြန်ရောက်လာတတ်တယ်သူလုတ်တွေတည်းမှာနိမ့်မြုပ်နေစင်မှာတော့အလုတ်ပြီးဆုံးသွားတာဟာဘဝပြီးဆုံးသွားတာလို့တောင်ထင်မိရယ်ဒါပြင်သူဟာအလုတ်လုတ်တာကိုမနာတော့ဘူးဒယ်လားဒီလူလူမျိုးဟာသူပြက်တနာတွေကိုတွားလေရာကိုယူသွားတတ်တယ် ဆိုင်เสียတက်ခီးကြွားရယ်ဆိုရင်စိတ်ထဲမှာစင်ထားတဲ့စကပိုက်တစ်ပိုက်ကိုမကြာခဏပြန်စင်းစားနေတော့တာပဲညတည်းညို့ရင်လဲစာပိုက်တွေဟာတစ်ခုပြီးတစ်ခုသူ့ကောင်းနဲ့ယောက်လာကြတယ်မကြိုက်တဲ့စာပိုက်တွေကိုအခန်းတောင်အမှောင်ထဲကိုလှည့်ပင်းလိုက်တယ်အလားတူပဲကွန်ထိုးလောက်တူလုံငယ်ရှင်တယောက်ဂျုံကအနားယူပြီးပင်လယ်ကမ်းခြေအနားယူသခမ်းမှာသွားဖမ်းပြေတယ်။ခဲတံနဲ့စာရွက်ကိုထုတ်ပြီးနောက်ထပ်မဲ့ပစ္စည်းရဲ့ကုန်ကြမ်းစီကိုကောက်တက်တယ်တကယ်လို့သူနဲ့ဆက်ယုံနဲ့တိတ်မဝေးဘူးဆိုရင်စနေနေ့အလုသမားတွေဝန်တန်းနေမှရှိသေးတယ် စိတ်ုံကိုပြန်လာပြီးစိတ်ုံနဲ့ရှောက်သွားရင်ဇီးအကုံကြနေအောင်ကုံထုပ်ဖို့မြန်အောင်ကုံထုပ်နီးပိုကောင်းအောင်ဘလို့လှုပ်လိုက်မဲ့ဆိုတာစိတ်ကူးနေတတ်တယ်။အလားတူပဲလက်သမားဟာလည်းဥပုံနေကြီးမှာလက်ကသိန်းပေါ်ရဲ့ရင်နိုင်ကြည့်နေတတ်တယ်။သူစိတ်ကူးစီမံကိန်းတွေကိုမထည့်တဲ့အရာဆိုလို့လေခွေးနဲ့မှာတခုမှမရှိဘူး။ဘေးညာမှာတစ်ပင်ဆိုင်မယ်ဘေးညာမှာစကြက်လုံးမယ်ဘေးညာမှာရင်းနှုံမြောင်းဖို့မယ်စသဖြင့်စိတ်ကူးနေတော့တာပဲ။မနစ်ကမိုးကြောက်တင်းနဲ့ဘလောက်ကောင်းတယ်ဆိုတာကိုသူတွေ့ရ လေတော်ရီချာမှပြေကောက်သွားနေတဲ့လမ်းကလေးကိုမျှောကြည့်တယ်။စမ်းချောင်းတွေတွတ်ွတ်သိင်းစီနေတဲ့တောင်ချီမြပြတ်တွေကိုဆင်းလိုက်တက်လိုက်လုပ်တယ်။အရာအလုံးဟာအတိတ်ကသူ့အလို့ရဲ့တက်သေး။ဒါကြောင့်မို့သူ့အလို့ကင်တက်တွေလှုပ်ဖို့စိတ်ကူတယ်။အလုလုတဲ့သူကိုအပြစ်ဆိုတာဟာလူဖွဲ့စည်းကြီးရဲ့ဒိနေတဲ့အမှားဖြစ်တယ်။ကိုလှုပ်တဲ့အလုကိုနှက်တက်နေတာတော့တဘာဝကြတဲ့အရာပြိုကျကောင်းတဲ့အရာရဲ့လို့ရှိပါဦးမလား။အလုတည်ပြင်းရင်ညည်းငွေ့မှုမကောင်းမှုနဲ့စိမ့်ရဲမှုတို့ကိုအဝေးသို့ပေါင်းထုတ်နင့်ပီးဤဆိုတဲ့စကားရှိတယ်။ Hello ha ရှိရှိတည်းမသောမကောင်းမှုတို့ကိုမောင်းနှင်ကုသပေးတဲ့မဟာဩဒရဖြစ်တယ်။1934ခုနှစ်ပထမကဘာစစ်ကြီးဖြစ်တော့ကကျွန်တော်အင်္ဂလိပ်ဘိုးမှူးကြီးပြောတဲ့စကားတစ်ခွန်းရှိတယ်။သူကဖះသခင်သည်အလုတ်ကိုကောင်းကြီးပေး၏လို့အမကြားခဏပြောလေးရှိတယ်။ဒီစကားလုံးဟာကျွန်တော်အထွေကြောင့်ရပြောရရင်ရုပ်လိုက်တိုင်းစုတောင်းတခုလို့ဖြစ်နေတယ်။ဝိညာဉ်ဤပြောရွှင်မှုသည်အလုတ်လချင်းတွင်တည်ဤလို့လည်းရှယ်လီကပြောခဲ့ပူတယ် တကြလှုပ်ရှားတဲ့အလို့ဟာလူတယောက်ကိုသူ့ကိုသူမှကဲတင်ပေးတယ်။ပြည်ရင်မှုဟာသူ့ကိုအချီးနှီးဖြစ်တဲ့နောင်တာတွေအနှီအများတဲ့စိတ်ကူးတွေမနာလိုဝင်တုံမှုတွေအမုန်းတွေရဲ့အသားကောင်ဖြစ်စီတယ်။ဒါကြောင့်မို့တိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့အတတ်ပညာရဲ့ပထမဥပဒေသားကတော့လူမျိုးတစ်မျိုးကိုဗိန်နီးနဲ့ဖြစ်ဖြစ်အလုံလုံးနေအောင်လုပ်ပါဆိုတာပဲ။ပြည်ရင်ညီငွေနေတဲ့လူမျိုးတစ်မျိုးကိုအုပ်ချုပ်ရတာတော်တော်ခက်တယ်။ဒါပေမဲ့သုံးကြမယ်လို့ကိုယုံကြည်တဲ့အလို့တစ်ခုကိုလုပ်နေပြီး ကိုယ်စွန်ကိုယ်စားနဲ့ဒီโลกကိုအောင်မြင်ဆွမ်းဆောင်နိုင်တဲ့လူတမျိုးကတော့တကယ်ကိုပြည့်ဝရှင်ချမ်းမြည့်တဲ့လူမျိုးတို့မျိုးဖြစ်မှာအမှန်ပဲဆုံးဒင်းနာစင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် Audiobooks ကတင်တဲ့ Audiobook ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင် like and subscribe လုပ်သွားပေးကြဖို့လည်းတောင်းဆိုချင်ပါတယ်ရှင်